ဒီတစ်ခေါက်မှာတော့ဆရာမင်းလူရေးသားခဲ့တဲ့ခေါင်းလောင်းထိုးသောဝတ္ထုတို့များဇာတ်ထက်ကခေါင်းလောင်းထိုးသောလူတယောက်လို့မိပေးထားတဲ့ဝတ္ထုတို့လေးကိုဖတ်ပြမှာဖြစ်ပါတယ်ခေါင်းလောင်းထိုးသောလူတယောက်เจ้าဆရာဆိုတာကနောက်စီမှာမျက်လုံးအပူပါရသည်ကြောက်တဲ့မုံပဲလှဲ့ပြီးစာရေးနေပြီမဲ့နောက်မှာเจ้าသားတွေဘာဖြစ်နေတယ်ဆိုတာရေးမိဖို့လိုသည်ဒီအတွက်အချားရုံဟိုအာကိုရာဤအချားနေရာတွေမှာထူချင်းထူထိုင်းညင်ထိုင်းမီကျောင်းကန်းနဲ့ရောက်ပြီးဆိုတာနဲ့နေရက်တွေကအလိုလိုပါးရည်နဲ့ရည်ရှိပြီးသားဖြစ်အောင်တည်ကျင်ထားပြီးသားခလေးတွေဆိုတာကလည်းတစ်ချိန်လုံးဗီဒီယိုကင်မရာနဲ့ရိုက်နေတယ်လို့စောင့်ကြည့်နေတော့ဆရာဤမျက်လုံးများရှေ့မှာနေနေရတော့စိတ်ကျဉ်ကျပ်မှာပဲဒီတော့ဆရာတစ်ဖက်ကိုလှည့်လိုက်တာနဲ့လွတ်လပ်ခွင့်လေးရသခိုင်စိတ်ကူးတဲ့ရလေးတွေလှုပ်ချင်တတ်သည်ဝဝဝဘလုံးပထွေးပြောလိုက်တော့အတန်တက်တဲ့ကြားလျင်ယောက်ျားလေးတွေတယောက်နဲ့တယောက်အလစ်မှာလက်မောင်းကိုလက်သီးနဲ့ထိုးနေကြတာမှန်သိသည်ဖြောက်ခနဲဖြောက်ခနဲမိတန်ကတော့ရှေတန်းကမင်းကလေးတွေနေကြစေခိုးစားနေကြတာကျမ်းမော်ကိုတစုံတစ်ခုတောက်ခနဲကျသွားတဲ့အတန်ကြားရလျင်လူနောက်တကောင်ကောင်ကကောင်မလေးတွေကိုစည်းစည်းနဲ့လှမ်းပေါက်လိုက်ပြီးစသဖြင့်မှန်းလို့ရသည်များသောအားဖြင့်တော့ဒါမျိုးကိုမသိကျင်အောင်ဆောင်နေရသည်သူတို့လေးတွေရဲ့အပြင်းပြေသည့်အချိန်ကလေးကိုမနှောက်ရှက်သင့်တိတ်ကျဉ်ကျက်လွန်းသည်စာတင်ရတာကိုကြောက်လန့်သွားတတ်သည်ကြောင်းကိုမုန်းသွားတတ်သည်ခင်မဦးသည်ရဲ့ချင်းစိတ်ကိုမအောင်နိုင်တော့ပဲပါဇက်တဲမှာငုံထားသောလေးတွေခွီးကနေထွက်သွားသည်တခုတတိယပြီးဟိုဘက်အတန်းကိုကြီးလိုက်မိသူတို့ကြောင်းကလေးမှာတရန်နဲ့တရန်ကြားထဲမှာထယံနှင့်ကာပြီးကာယံထားခြင်းမရှိသဖြင့်တစ်ဖက်ကိုမြင်နေရသည်ခုပခန်းကဆီယမာလီကနားဆွင့်အကဲခတ်နေရမှသူလှမ်းအကြည့်တွင်ဖြတ်ခနဲပြန်လှည့်သွားသည်ပြုံးယောင်ယောင်ဖြစ်သွားတာကိုတော့မြင်ပြအောင်မြင်လိုက်သည်သူရှိန်ခနဲဖိန်ခနဲဖြစ်သွားရ၏မနေ့ကအကြောင်းကအပြန်အိမ်ရောက်တော့မောမောနှင့်အဝတ်စားမလဲနိုင်သေးပဲပက်လက်ကလေးထိုင်မှထိုင်ပြီးဆေးဝါးလေးဖွာနေမိသည်ဆက်လက်မိခဲတခဲကဘယ်အချိန်ကဘလို့ပစိုးပေါ်ကျသွားမှမသိအဝတ်မီးလောင်စောမျောတော့မှကြပြားကြရာခါထုတ်လိုက်တော့လေပက်စီပလင်းအဖုံတဖုံးစာနီးပါပေါက်သွားခဲ့သည်ထိုအပေါက်ကနောက်တက်တက်မှရောက်နေသည်ကျောင်းပတ်ခင်တုန်းကဆီယမာတွေလည်းတွေ့မှာပဲကွဲရမှာပြောပြောပြီးရေနေကြမလားဟုတွေးပြီးချွေးပြန်ခြင်းလာသည်ခုချိန်ကျမှပစိုးကိုလှဲ့ဝတ်လို့လည်းမဖြစ်ခလေးတွေကရည်ရောင်းပြီးဒီတိုင်းထားပြီးစာပြန်လှဲ့ရေးဖို့ကြတော့လေတခက်ဖြစ်နေပြန်၏ခလေးတွေမှာနှစ်တန်းသုံးတန်းကျောင်းသူလေးများဖြစ်၍အသက်9နှစ်10နှစ်ထက်မပိုကြသေးတို့ရတွင်ကလေးပေါင်း40ဤမျက်လုံးပေါင်း80ဖြစ်လာသောအခါအင်အားကမသေးလာတော့ချေပြီးတော့ဟိုဘက်တန်းကဆီယမာလီကအပြူဆီယမာလီမြင်ကွင်းထဲမှာပစိုးလှစ်မွေရဲ့ကြောက်တင်မုံဘောကစာကြောင်းကလည်းအဆုံးထိမရေးရသေးသူဘာလို့ရမှန်းမသိဖြစ်နေရမှထိုင်ကုန်ပေါ်ထိုင်ချလိုက်သည်ဆီယမာလီကိုလှမ်းကြည့်တော့သူ့ဘာသာစိတ်ပါလက်ပါစာတင်နေသည်ကိုတွေ့ရ၏ကလေးတွေလည်းမျက်နှာဘိုးတေကုန်ကြပြီတနင်္နီနဲ့တော့စာဆက်တင်ရမည်ဒီတိုင်းကြီးထိုင်နေလို့မကောင်းသဖြင့်ဖက်စာအုပ်ကိုလှန်လျောကြည့်နေတော့ကြောင်းစင်ခေါင်းလောင်းထိုးတန်ကြားရသည်ထိုးအတန်ကြောင့်သူသည်ကလေးတွေထက်တောင်ပိုဝမ်းသာလိမ့်မည်ထင်၏ကဲအားလုံးမင်္ဂလာပါဟုအလင်းမြန်ပြောလိုက်၏ကလေးတွေဟုန်းနဲ့ထရပြီးမင်္ဂလာပါဆရာကြီးကျေးဇူးတင်ပါတယ်သူအတန်းကအပေါ့ဝနဲ့ပုံနီးသဖြင့်အရင်ထွက်ရသည်နှစ်ယောက်တည်းတန်းစီပြီးထွက်ကြနော်မတိုးကြနဲ့ထိုင်လျက်ကပင်လှမ်းអော်ရသည်သူတို့အတန်းပြီးတော့ဟိုဘက်အတန်းကចောင်းသားចောင်းသူတွေထွက်ကြသည်သူကတော့សាអုပ်တွေတိမ့်တယ်လို့លោយင်းအချိန်ဆွဲနေသည်ဆီယမာလေးပါထွက်သွားပြီးသူတယောက်ထဲចានတော့မှပစိုးကိုလှည့်ဝစ်လိုက်ရ၏လက်မှတ်ထိုးဖို့ဆီယမာကြီးရုံးကန်းသူအသားတွင်လက်မှတ်ထိုးပြီးပြန်ထွက်လာတော့ဆီယမာလေးနဲ့သွားဆုံသည်ဆီယမာလေးကရိုးရိုးသားသားပင်နှုတ်ဆက်ပြုံးပြသည်သူကတော့သူ့ဘာသာစိတ်မလုံးသူမို့မဲတလူလူပြန်လှုပ်ပြလိုက်မိ၏အိမ်ပြန်ရောက်ရောက်ချင်းရေတစ်ခွက်တောက်ပြီးလုပ်ငန်းစသည်လာစဉ်ဆောင်ွေးပွဲအမှန်စင်းလုပ်ဖို့ကိစ္စမှာဦးစားပေးအဆင့်တွင်နောက်သို့ရောက်သွားသည်သူ့မှာအချီအစိမ်းရောင်မရှိရှိသည့်ဖြူအောင်နှင့်ဖားလို့ကတော့ပေါက်နေတာထက်တောင်ပိုဆိုးအောင်မည်အင်ကြီးတွေဘာတွေမှာအမှတ်သားလှုပ်ချင်လျင်ကုန်းရွက်ကိုဒုတ်နှင့်ချစ်ပြီးမှတ်ရသည်ကုန်းရွက်ဆိုတာအကောင်းဆုံးအစိမ်းရောင်စိုးစေပဲမဟုတ်လားသူငှားနေသောအခန်းပိုင်ရှင်မှာကွန်းရွယ်၃လေးရွယ်သွားတောင်းသည်
အချမ်းပကံတစ်လုံးထဲမှာအရေညှစ်ချသည်အချီကိုလူရာထက်ပူပူတတဖြတ်ပြီးစိမ့်လိုက်သည်ကျောင်းစိမ့်လုံကြီးနှင့်အယောင်ချင်းတိတ်မတူတော်လဲမဖာပဲထားတာထက်စားလျင်အဖြူနှင့်ဖာတာထက်စားလျင်အများကြီးတော်သေးသည်စိတ်ကူးကောင်းသွားသည့်အတွက်သူ့ကိုယ်သူတော့မတ်အက်ဒီဆင်လောက်ကိုထင်မိသေးသည်ပစိုးဖာနေရင်းကမျက်နှာလေးတစ်ခုကိုဖြတ်ခနဲမြင်အောင်မိပြန်၏သူ့တန်းနှင့်ကက်လျက်တန်းကဆရာမလေးဒေါ်ခင်ဆိုးမြင်ဒေါ်တက်ပြီးခေါ်ရသည့်အတိုင်းအသက်က25 26လောက်ပဲရှိဦးမည်မိမိထက်နှစ်နှစ်လောက်နည်းလိမ့်မည်တကြောင်လုံးမှာယောက်ျားဆရာဆိုလို့မိမိတယောက်တည်းရှိ၏အပြိုဆရာမဆိုလို့လည်းဒေါ်ခင်ဆိုးမြင်တယောက်ပဲရှိသည်ဒီတော့ထုံးစံအတိုင်းတခြားဆရာမတွေကသူတို့နှစ်ယောက်ကိုဖြစ်သွားစေခြင်းကြတာသူသိ၏သူကဘာမှမပြောကြသည့်အတိုင်းဒေါ်ခင်ဆိုးမြင်ကိုသူနှင့်ဆဆနေတာရိပ်မိသည်ဆရာမရေစုပြီးထိုင်နေတော့သူ့ရှေ့ကဖျက်လျှောက်လျင်ဒေါခင်ဆိုးမြင့်ကိုအတိတ်ပဲပါပါပြုံးပြီးဝိုင်းကြည့်ကြတာဒေါခင်ဆိုးမြင့်ကရှက်ပြုံးပြီးခေါင်းငုံသွားတာလှမ်းမကြည့်တော့လဲမြင်ကွင်းထောက်မှာတစုံတစမြင်ရတတ်၏တကယ်တော့ဆရာမလေးဒေါခင်ဆိုးမြင့်မှာသဘောကျမည်ဆိုလျင်ကြနိုင်လို့ဆရာအရေးအသေးတွေရှိနေသည်ရုပ်ကလှသည်ဆိုသည့်ထက်ကျက်သည်ရှိသည်ဆိုလျင်ပုံမှန်မည်သောကောင်းပုံရသောချိုသားသည့်အပြုံးကသူ၏ထူးခြားမှုပင်ဖြစ်၏။အနှဲငယ်ပိန်သည်ဟုထင်ရသော်လည်းသူ့အယက်မောင်းနှင့်သူပါပါလျားလျားနှင့်ကြည်ကောင်းသောကိုယ်ခန္ဓာရှိသည်။လှုပ်ရှားသောပုံမှာအေးစေငြိမ်သက်သည်စာတင်နေသောအခါမှာတော့တွက်လက်ဖြက်လက်နေပြန်သည်။ကလေးတွေပေါ်စေတနာထားတတ်တာကိုလည်းတွေ့ရသည်။ထို့ကြောင့်ဒေါခင်ဆိုးမြင့်ကိုစိတ်ဝင်စားမိဆိုလျင်ဝင်စားလောက်ပေသည်။တို့တိုင်အောင်မိမိကိုယ်တိုင်ကမပြတ်မသားတွေ့ဝေနေမိတာတော့ဘာမှမတတ်နိုင်သူသည်အเจ้าမာတော့ကလည်းနှလုံးသားရေးရာကိုစိတ်မဝင်စားခဲ့စိတ်ဝင်စားဖို့အခြေအနေမပေးခဲ့ဘူးဆိုလျင်ပုံမှန်မိဆရာတော်သာရန်ကုန်မှာရှိမနေဘူးဆိုလျင်သူတက်ကတူတက်ဖြစ်လိမ့်မည်မထင်သူ့မှာမိဘမရှိတော့ညီကိုမောင်နှမ၅ယောက်မှာသူကစရုပ်ထမြောက်ဖြစ်၏သူ့အောက်ကညီမကကလေးတာတာအရွယ်မှာဆုံးသွားသည်အကိုနှစ်ယောက်ကစိုးစိုးစီးစီးအိမ်အောင်ကြပြီးတနေ့တကြီးမှာသွားအခြေချနေကြသည်အမအကြီးဆုံးနဲ့ယောက်ျားတို့ကသူ့ကိုဆယ်တန်းအထိကြောင်းထားပေးခဲ့ခြင်းဖြစ်၏ဆယ်တန်းအောင်လာသောအခါကျတော့တက်ကတူဆက်တက်ဖို့အခက်ခဲဖြစ်နေ၏အမကြီးတို့အနေနဲ့ဒီလောက်ထိတော့မတက်နိုင်တာသူသိ၏ဘာလို့ရမယ်မသိဖြစ်နေတော့ဆရာတော်ရွာကိုရောက်လာသည်ဆရာတော်ကသူ့တို့ရွာသားဖြစ်၏ရွာเจ้าမှာပစင်းလေးဖြစ်တရင်သုံးနေခဲ့ဘူးသည်နောက်တော့ရန်ကုန်ရောက်တကားတယောက်ဤဖိတ်ပင်ဖိတ်မှုကြောင့်ရန်ကုန်စင်ကြေဘုံတနေရာရှိကျောင်းကလေးတစ်ကျောင်းကိုရောက်သွားသည်ကြီးညိုတရာသူပွားများလာသည်ဖြင့်အခြေတကျသတင်းသုံးဖြစ်သွားသည်သူကိစ္စကိုဆရာတော်ကြားသိတော်အခါတို့ရွာကပညာတတ်ရှားလာပြီးခြင်းကွယ်ထူးထူးခြားခြားဆယ်တန်းအောင်လာတဲ့လူငယ်တယောက်ကိုအလားအသတ်တော်ဆုံးရှုံးမခံသင့်ဘူးကျုပ်ဒီကောင်ကိုရန်ကုန်ခေါ်သွားပြီးကျောင်းဆက်တက်ခိုင်းမယ်စားရည်နေရေးကတော့ပူစရာမရှိပါဘူးတကားမကြီးတို့လည်းတက်နိုင်သလောက်ထောက်ပံ့ကြပေါ့ဟုတ်မိတ်တဖြစ်တက်ကတူဆက်တက်ဖြစ်သွားသည်တက်ကတူចောင်းသားဆိုတော့လေသူများလိုကြော့ကြော်လေးမနေနိုင်တပြိုင်တည်းထဲတွင်ဖုံးကြီးចောင်းသားလည်းဖြစ်နေရသေးသည်ဇေယတော့ဝေယဝဆចောင်းဝေယဝဆတွေနိုင်တဲ့လောက်ကူရသေးသည်အဝဲစားနှစ်စုံလောက်ကိုအလဲလဲလုတ်ဝစ်ပြီးចောင်းတက်ရသည်ဒီလိုအခြေအနေမျိုးနဲ့ចောင်းတက်ရသူတယောက်ဖို့မိန်းကလေးတွေကိုစိတ်ဝင်စားဖို့မဖြစ်နိုင်သူကိုယ်တိုင်ကလည်းဒီလိုဘက်မှာအလိုလိုထက်တန်မှုမရှိပဲဖြစ်နေသည်ចောင်းမှာစုံရသည်တငယ်ချင်းတွေထဲမှာမိန်းကလေးတွေလည်းပါသည်တို့ရတွင်သူကမိန်းကလေးတွေကိုစိတ်ဝင်စားစရာဟုမထင်ခဲ့မိန်းကလေးတွေကလည်းသူ့ကိုစိတ်ဝင်စားစရာဟုမသတ်မှတ်ခဲ့လက်လုံးလေးစားတယောက်ကရွှေတောင်ကြားကတိုက်တွေကိုကိုနှစ်မဆိုင်တယ်လို့သဘောထားတကယ်သူသူကလည်းမိန်းကလေးတွေကိုသူစိတ်ဝင်စားအပ်သည့်အရာမဟုတ်တယ်လို့သဘောထားခဲ့ခြင်းဖြင့်ဖြစ်နိုင်လေသည်နှလုံးသားကငရွယ်လက်ဆက်သည့်အချိန်မှာအသုံးမချခဲ့သဖြင့်တစ်ခါမှမလိဖြတ်ရဘဲတန်ကြီးတက်သွားသောဓာတ်တက်လို့ဖြစ်ခဲ့ပြီးထင်၏ခုချိန်မှာတော့သူ့နှလုံးသားကထုံထုံထိုင်းထိုင်းဖြစ်နေပြီအထနှေးနေပြီခုနေအခါမှာအချစ်ချောင်းကိုစဉ်းစားကြည့်သည့်အခါဘဝဆိုသောအရာကအမြဲကပ်ပါလာသည်16ပဲရည်အပြည့်ရွှေစင်လိုအချစ်သက်သက်ဖြစ်ဖို့ခဲရင်သည်တခါတလေကုံစင်းနှုတ်နဲ့ထိတ်တိုက်တိုးသည့်အခါများအချစ်မှာဂျပန်ရွှေအဆင့်လောက်ထိတော်ထိုးကြသွားခြင်းသေးသည်ဒေါခင်ဆိုးမြင့်ကိုစိတ်ဝင်စားနေမိသလားဟုသူ့ကိုယ်သူမေးကြည့်သည်ဟုတ်တယ်လို့တော့ရှိသားတို့ရတွင်အချစ်ဆိုးလျင်ရင်တွေတလက်လက်ခုံရမည်ခြေပြားလက်ပြားတွေအေးဆက်ရမည်သွေးလေပတ်မှုတွေကြောင်ကြံဖြစ်ရမည်ဟုကြားဘူးနာဝရှိသည်ခုဟာကတလောက်တော့မဖြစ်ဒါဆိုတကယ်ချစ်မိတာမှဟုတ်ရဲ့လားဟုသူကိုယ်သူတန်တရားဖြစ်မိသည်
ချစ်ခြင်းလို့ချစ်တာမဟုတ်ဘဲချစ်တဲ့လို့ချစ်တာမျိုးများဖြစ်နေမလားအဲ့ဒါမျိုးဆိုရင်တော့တန့်စင်သောအချစ်ဖြစ်ပါမလားတွက်ချက်ပြီးမှချစ်တာမျိုးမှဖြစ်နေမလားဒါဆိုရင်အချစ်လို့ခေါ်နိုင်ပါမလားစဉ်းစားရင်းကကောင်းရှုပ်လာသည်ပစိုးချုပ်နေသောအချီကလည်းသူ့အတွေးတွေလိုရှုပ်ထွေးကုန်သဖြင့်ပြန်ဖြေပြန်ရှင်းရသည်သူတခုစဉ်းစားမိပြီးပြုံးလိုက်သည်သူကသာဟိုတွေးဒီတွေးတွေးနေသည်ဒေါခင်ဆိုးမြင့်ကတော့သူ့ကိုရှိရဲလို့တော့သဘောထားရလားမသိဆရာတယောက်ဖြစ်လို့ဖို့ကိုင်းပဲတယောက်ဖြစ်တော့အတိအမှန်ပြုလိမ့်မည်စိတ်ဝင်စားစရာစန့်ကျင်ဘက်ယောက်ျားတယောက်ဖြစ်တော့စိတ်ကူးတဲ့တောင်ထဲ့ခြင်းမှထဲ့မည်ကိုဘာသာတွေးခြင်းရာတွေလျှောက်တွေးပြီးမနှက်ဖြန်ကြောင်းမှဒေါခင်ဆိုးမြင့်နဲ့ဆုံလျင်အလကားတက်တက်ကြိတ်ပြီးမျက်နှာပူရတော့မှာပဲဟုဆိုရင်လိုက်မိပြန်သည်ဖာထားသည့်ပစိုးပေါက်တွင်းတို့ထဲ့ဝစ်လာတာသိကြပါလျက်ကျောင်းဝင်အဝင်မှာခြေလန်းတုံ့ကျင်မိသေးသည်ဒေါခင်ဆိုးမြင့်နဲ့တခြားတခြားဆရာမတွေကဒီနေ့တော့ပစိုးကိုဖားပြီးဝတ်လာတာဖြစ်မှာပဲဟုအချင်းချင်းပြောရင်းကြိတ်ရဲနေကြမလားဟုတွေးမိတော့ကြောင်ဖြစ်သည်တကယ်တော့သူ့ဘာသာလျှောက်တွေးနေကြတာဖြစ်သည်တခြားသူတွေကသူတို့လူမှုကိစ္စနဲ့သူတို့ရှုပ်နေကြတာသူ့ကိုသတိတောင်မရအားကြသူတယောက်တည်းကိုဝိုင်းပြီးခယူးဆောက်ရအောင်သူကရုပ်ရှင်မင်းသားလည်းမဟုတ်ဘာပဲဖြစ်ဖြစ်ပစိုးကြောင့်စဉ်းစားမိခြင်းအလစ်သမားတွေကိုတော်တော်စိတ်နာမိသည်။ကြောင်စိန်လုံးကြီးလေးနှစ်ထည်ရှိတာတစ်ထည်ခိုးခံလိုက်ရသည်။ရှော်ဖို့ပြီးအိမ်ရှိမှလှမ်းထားရုံအလစ်တုပ်သွားခြင်းဖြစ်၏။အခိုးခံရသည့်ပစိုးကပိုတောင်လက်သေးသည်။အသက်တစ်ထည်ဝဲဖို့လည်းမတတ်နိုင်သေး။သတင်းချုပ်ကြောင်ပိရက်ကလည်းနီးနေပြီးဖြစ်၍ကြံတဲ့တစ်ထည်ကိုသာဒုံးချဝင်နေလိုက်၏။ကြောင်နဲ့ဝင်လာပြီးရုံးကမှလက်မှတ်ထိုးဖို့သွားသည်။သူဝင်လာတာမြင်တော့ကြောင်ဟုတ်ဆရာမကြီးကစီးကြို၏။အတော်ပဲဆရာကြီးဆောင်းမွေးပဲကံမိကွန်းစာရွက်တီစာအုပ်ထုတ်ဒီကိစ္စအတွက်ပညာမှုရုံးကိုသွားပေးပါဦးစာအုပ်ထုတ်ကရခဲ့ပြီကျင်းတော့ရပါတယ်ဆရာမကြီးကျွန်တော်အတန်းကိုကူကြည့်ပေးဖို့သွားပြောလိုက်ပါဦးမယ်ဆရာအတန်းကိုကျွန်မကြည့်ထားပေးပါမယ်ဆရာမကြီးကခီးစိတ်20ထုတ်ပေးသည်ခီးစိတ်ဆိုတော့လဲလက်ဖက်ရည်တောက်ဖို့ပါပါကြောင်းသူတီဤခုတခါလူလဲလမ်းစီနှစ်ချက်တဲ့သုံးလာတာမျိုးမလုပ်နိုင်အောင်နော်တွားရလာရပြင်မနဲ့လက်ဖက်ရည်ဝင်တောက်ခဲ့အောင်ဟုတ်ကဲ့ပါဆရာမကြီးเจ้ามาดูเดတော့ယောက်ျားဆရာဖြစ်ရတာမစားတာလားကြီးเจ้าကြီးဘာကြီးရကိစ္စမှန်သမျှကိုကောင်းပေါ်ပုံကြလာတဲ့ဒီပြီးတော့ကိုကလူပြိုလူလွတ်ဖြစ်ပြီးเจ้าနဲ့နီနီနာနာနေသူဖြစ်ပြီးပို့ပြီးတာဝန်ပြီးဒီပညာမှုယုံသွားဒီကိစ္စเจ้าအတွက်လိုအပ်သောပစ္စည်းအတူထားဝဲဒီကိစ္စဝန်တန်းဆန်ထုတ်ဒီကိစ္စဗန်သွားရဒီကိစ္စနှစ်ပတ်လဲအစည်းအဝေးနေပညာရေးယုံစုပွဲပွဲအတွက်ပြင်ဆင်ရဒီကိစ္စကျောင်းပိတ်ရက်များမှာပြုလို့ရသည့်အထူးတန်ရှင်းရေးတို့ဆိုင်းပုတ်ဖွင့်ပွဲတို့မှာကျောင်းကကလေးတွေပါပါလျင်လဲသူပဲလိုက်ကြည့်ကြရသည်တခြားဆရာမတွေကအိမ်တော်တွေဖြစ်သောကြောင့်တကြောင်ကျောင်းနေအိမ်ဝေးသောကြောင့်တကြောင်ကျောင်းပိတ်ရက်ဒီမှာလာဖို့အခက်အခဲရှိသည်ဒေါခင်ဆိုးမြင့်ကတော့အိမ်တော်မရှိသောကြောင့်အခါအားလျော်စွာသူနဲ့အတူလိုက်ပေးလေရှိသည်သူ့အနေဖြင့်ဒီလိုဘာကြီးရကိစ္စတွေတိတ်မလုပ်ခြင်းအတန်းကိုထားခဲ့ပြီးအပြင်ထွက်ရတာသိမလို့လားသူ့တန်းကကလေးတွေစားတင်ခြင်းရော့မှာစိုးရင်သည်တို့ရတွင်ဒီကိစ္စတွေသူမလုပ်လျင်ဆရာမကြီးပဲဖတ်တည်ဖတ်တည်တွားရမည်ဒါကိုငဲ့ညွာ၍သူပဲတာဝန်ယူလိုက်တော်သည်လုတ်တက်ကိုင်းတက်လျင်တော့မစိုးလအလုပ်ကိစ္စအကြောင်းပြပြီးအပြင်လစ်ထွက်လို့ရသည်အသွားပြန်တနားရီလောက်သာကြာမည်ကိစ္စကိုပညာရေးမှုအပြင်သွားနေလို့စောင့်နေရလို့ဆိုပြီးတနေ့ကိုအောင်နေလို့ရသည်နောက်နေ့မှလာပါလို့ချိန်လိုက်တယ်ဆိုပြီးနောက်တည့်ရက်ထက်လစ်လို့တော့ရသေးသည်ခီးစိတ်ကိုပို့ပို့သာသာလေးပြလို့ရသည်လျှောက်လွာအရွယ်စက်ကူ5ထုပ်လောက်ကိုဘတ်စကားနဲ့တက်ပြီးတက်စီကထုတ်လို့ရသည်မိကုန်းစာရွက်တွေကိုထက်တန်းအကြောင်းကြီးမှာဖြစ်ဖြစ်ပညာရေးဦးယုံမှာပဲဖြစ်ဖြစ်စာကူးဆက်သွားလှည့်ပြီးအပြင်ဆိုင်မှာလှည့်စီအောင်ပြော၍ငွေထုတ်လို့ရသည်အကြောင်းအတွက်တို့အပ်သည့်ပစ္စည်းတွေဝယ်ရမှာကုန်ကြစီပို့ပြလို့ရသည်တို့ရတွင်သူကဒါမျိုးတွေမလုပ်တတ်ထို့ကြောင့်ဆရာမကြီးကသူ့ကိုစိတ်ချလက်ချမျက်နှာလွှဲထားခြင်းဖြစ်၏သူအပေါ်မတုံးတမ်းတည်သောကြောင့်လည်းလက်ဖက်ရည်တောက်ခဲ့ဖို့တကူးတကမှားလိုက်ခြင်းဖြစ်၏ဒါတောင်သူကလက်ဖက်ရည်ကိုရှယ်မတောက်ဘဲရိုးရိုးသာတောက်ခဲ့သည်လက်ကီလေးခဲလိုက်ခြင်းတော့လေတလိပ်လေးချက်မှုဂျိုးသိန်းတလိပ်သာတောက်ဖြစ်သည်ကျောင်းကိုပြန်ရောက်တော့မုတ်စားတော်မစင်သေးသူအတန်းစီတို့တန်းကလာခဲ့သည်အတန်းကမငြိမ့်သက်ပဲစူးစူးညံ့ညံ့ဖြစ်နေတာခက်လန့်လန့်ကပင်ကြားရသည်ဆရာမကြီးကိစ္စရှိလို့ရုံကန်ပြင်နေတော့ကျောင်းသားတွေစော့နေပြီထင်တယ်။ဒေါခင်ဆိုးမြင့်ကတော့ကူထိမ့်မှာပါ။နှစ်တန်းခွထိနေရလို့မနိုင်ဘူးထင်တယ်ဟုတွေးသည်။တကယ်တမ်းကြတော့ဒီလိုမဟုတ်။အတန်းထဲမှာဆရာမကြီးတယောက်လုံးရှိနေသည်။ဒီကြားထဲစူနေကြခြင်းဖြစ်၏။ဆရာမကြီးတော့မနိုင်ဘူးဆိုတော့သူ့ကောင်တွေတော်တော်ဆိုးနေပြီဟုတွက်လိုက်သည်။ဆရာမကြီးကတော့ပြုံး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 နဲ့အတန်းသားတွေကြားထဲလျှောက်သွားနေသည်။ဆူလာကြည်လားဟေး။သူကအော်လိုက်သည်။သူ့အတန်းကြားမှာအားလုံးတိတ်သွားကြ၏။ဆရာမကြီးကသူ့စီလျှောက်လာသည်အစဉ်ပြေခဲ့လားဆရာ
ဟုတ်ကဲ့ဆရာမကြီးဒါနဲ့အတန်းကတော်တော်ဆူနေတာပဲဒီကောင်နေတော်တော်ဆုံးနေပြီဆရာမကြီးရှိတာတော့ဆရာမကြီးကရီလိုက်ပြီသူတို့ကကျမစကားပြောထားခိုင်းတာပါဗျာဟုတ်တယ်ဆရာဒီနေ့မိဘကူညီလို့ရွှေငွေရရတဲ့အကြောင်းပုံမြင်တစ်ပုတ်ပြောပြီးကိုမိဘကိုဘာတွေကူညီခဲ့ဘူးတယ်ဆိုတာအချင်းချင်းပြောပြရမယ်လို့ပြောထားလို့တယောက်နဲ့တယောက်အားရပါရပြောနေကြတာလေတယောက်တည်းလေစီပြောတာကစိတ်မရှိပဲလူပြောကြလို့ဆူနေကြတာပါဆရာရဲ့ဩမသိပါဘူးကျွန်တော်ကဆရာမကြီးရှိတာတော့ဆူနေကြတယ်ထင်ပြီးကျွန်တော်အထင်းသိမ်းညံ့လို့များလားလို့ဘယ်ဟုတ်မလဲဆရာအတန်းတတန်းဟာအကြံတောင်ကြားရမလောက်တိတ်ဆိတ်နေမှသာအဲ့ဒီဆရာအထင်းသိမ်းညံ့တယ်လို့ပြောရမှာပါဘလို့ခမဆရာမကြီးစကားကအဆန်းပဲဆရာမကြီးကပြုံးသည်ဒီလိုဆရာရဲ့အထက်တန်းကျောင်းကြီးတကျောင်းဆိုရင်တော့ကျောင်းသားတွေတိတ်ဆိတ်ငြိမ့်သက်နေတာတဘာဝကြတယ်ဒါပေမဲ့ကျမတို့လူမှုရန်ကျောင်းလေးတကျောင်းဖို့တော့တိတ်ဆိတ်နေရင်အိပ်ပဲမရှိဘူးဆရာစဉ်းစားကြည့်လေမူလာရန်ဆင့်တွေကတကယ်ကလေးငယ်လေးတွေပဲရှိသေးတာသူတို့ကိုကြပြားတွေရွတ်ခိုင်းရမယ်စားတွေအော်စုခိုင်းရမယ်မဟုတ်လားဒါကြောင့်မူလာရန်ကျောင်းမှန်ရင်လှုပ်ဆူညံလှုပ်ရှားတက်ကြွနေရမယ်ဒါမှမဟုတ်ပဲတိတ်ဆိတ်ငြိမ့်သက်နေရင်ဆရာဆရာမတွေကရေးသားခိုးခြင်းလို့ကလေးတွေကိုစားတွေကြီးလှိမ့်ရေးခိုင်းထားတာဖြစ်မယ်ဒါမှမဟုတ်ဟိန်းဟောက်ရိုက်နေပြီးတုတ်တုတ်မှမလှုပ်ရဲအောင်လှုပ်ထားတာဖြစ်ခြင်းလည်းဖြစ်မယ်ဒီရဲလေးတွေဆိုတာကအငြိမ့်နေခြင်းကြတာမဟုတ်ဘူးတိတ်ဆော့တန်တဲ့အရွယ်ပေါ့အဲ့ဒီလိုပင်ကိုဇရိုက်ကိုတဘာဝကိုအတင်းသွားချုပ်ချင်ရင်စိတ်ညစ်ပြီးကြောင်းကိုမုန်းသွားလိမ့်မယ်။နောက်ပြီးသူတို့လေးတွေကမိဘနဲ့ရင်အုပ်မကွာနေနေကြတဲ့အရွယ်လေး။မိဘရင်ငွေကနေဆရာဆရာမရင်ငွေကိုအချိန်အပိုင်းချနဲ့လာပြီးခုတ်လုံနေကြတာမဟုတ်လား။ဒီတော့ချော့တင်ရင်ချော့၊ချောက်တင်ရင်ချောက်၊မြောက်တင်ရင်မြောက်ပြီးကြောင်းမှာပြောအောင်လုပ်ရတယ်။တခါတလေလဲစူပါစီ၊စော့ပါစီဆိုပြီးခဏတစ်ပြုတ်လှုပ်ပေးထားရတယ်။ပြီးမှကိုတင်ခြင်းနဲ့စာကိုအသားလေးထည့်ပေးလိုက်ကြည့်။ဟိတ်ဟောက်ပြီးတင်တာထက်ပိုတက်လွယ်တယ်ဆရာရဲ့ကျမလှုပ်တက်တချောင်းလုံးဒီနီးနဲ့တင်လာတာပဲသူဂျင်းနဲ့စွာပြုံးလိုက်သည်ဆရာမကြီးဤတဘာကိုလည်းလေးစားသွားမိသည်ကဲကျမလေးရှင်နေတာနဲ့ဆရာတော်မနာရသည်ဩဒါနဲ့ဒီနေ့မုံစင်းစားခြင်းနေတာဝန်မှုကဆရာပဲမဟုတ်လားဟုတ်ကဲ့ဆရာပင်မရင်နားကျင်နားပါလားအခြားတယောက်စားထုတ်လိုက်မယ်ရပါတယ်ဆရာမကြီးကျွန်တော်ပဲတာဝန်ယူပါမယ်မုံစားစစ်မှုအချိန်နီးနေပြီဖြစ်၍စာမတင်တော့ပဲထားလိုက်သည်ကလေးတွေကတော့ဆော့ဆော့ကသူအော်ထားသဖြင့်တိတ်မဆူတော့တခုတရိယာသဖြင့်ကဲမင်းတို့ကိုဆရာမကြီးကမိဘကူညီရဲ့အကြောင်းပြောသွားတယ်မဟုတ်လားမနှက်ဖန်ကြရင်ဒီနေ့တားအတွင်းမိဘကိုဘာတွေကူညီခဲ့တယ်ဆိုတာတယောက်ချင်းပြောပြရမယ်ကြားလားကြားပါလေဆရာကြီးတစ်ဖက်အတန်းကိုလှမ်းကြည့်လိုက်သည်ဒေါက်ကင်ဆိုးမြင့်က ABCD စလုံးတွေကိုရေးထားသောကပ်ပြားများကိုကလေးများအားတရွက်စီဝေပေးနေသည်ကဲကိုကပြားဘောကစလုံးကိုတည်တည်ချာချာကြည့်ထားနော်ဆရာမကစလုံးတစ်လုံးပြောမယ်အဲ့ဒီစလုံးတွေကစလုံးမောင်းအတိုင်းကပ်ပြားရှိတဲ့သူတွေကထွက်လာရမယ်ကဲပရွက်စိတ်ကိုအင်္ဂလိပ်လိုဘယ်လိုခေါ်တလဲရှေးတန်းကမင်းကလေးတယောက်ကိုမေးသည် ANTN ပါဆရာမကဲကပ်ပြား A ရဲ့ N ရဲ့ T ရဲ့ရှိတဲ့သူအတန်းရှိထွက်ခဲ့ကြကလေးသုံးယောက်ထွက်သွားသည်တန်းစီကပ်ပြားတွေကိုမြှောက်ပြီးကင်ပြအေးဟုတ်ပြီအားလုံးစိုးကြည့်စမ်းANTN ပရွယ်စိတ်အေးမှတ်မိတယ်နော်ပရွယ်စိတ်ဆိုတာမြင်မှုကြတယ်မဟုတ်လားမြင်မှုပါတယ်ဆရာမပရွယ်စိတ်မှာအယောင်ဘယ်နှမျိုးရှိတယ်လဲနှစ်မျိုးဘာတွေလဲအနီနဲ့အနက်လူကိုကြိုက်တာကဘာအယောင်လဲအနီအောင်အေးဟုတ်ပြီထို့နောက်ပရွယ်စိတ်နဲ့ပတ်သက်၍ဘူတုတဖြစ်ဖွယ်များကိုပြောပြီးပရွယ်စိတ်နဲ့နှံကောင်းပုံမြင်ကိုဆက်ပြောပြသည်အင်းတကယ်တော့ဆရာမလေးပဲကလေးတွေအပေါ်မှာလည်းတော်တော်စိတ်နာထားတယ်စိတ်တဘောဒါလေပြေဝကောင်းမွန်မဲ့ပုံပဲဟုစိတ်ထဲကြိတ်၍ချီးကျူးနေတော့ကျောင်းစင်ခေါင်းလောင်းထိုးတန်ကြားရသည်သူတို့ကျောင်းလေးမှာအစီအစဉ်တစ်ခုလှုပ်ထားတာရှိသည်ကျောင်းစင်ချိန်နဲ့မုတ်စားစင်ချိန်တို့တွင်ဆရာဆရာမတယောက်စီအလှည့်ကြတာဝန်ယူပြီးကလေးတွေကိုစောက်ရှောက်ပေးရမယ်ဖြစ်၏ကျောင်းရှိမှာကားလမ်းရှိသည်ပင်မလမ်းမကြီးမဟုတ်တော့လဲဖြတ်လန်းလိုဖြစ်နေသဖြင့်ကားအသွာလာများသည်သူတို့ကျောင်းကလေးမှာစင်ချိန်ဖုံးမြို့နယ်အစွန်ဖျားရှိတာမန်ရက်ွက်တစ်ခုအတွင်းမှာတည်ရှိသဖြင့်မျိုးရဲကကျောင်းကြီးတွေမှာလို့ကျောင်းစင်းချိန်တွင်ရင်းနှင်းရဲတွေလမ်းရှင်းပေးတာမျိုးမရှိမြင်းကြားတွေဘာတွေလည်းမရှိကျောင်းရှိသည်ဖြည်းဖြည်းမောင်းဆိုသောလမ်းညွန်ဆိုင်ဖို့လည်းမရှိကားတွေကလည်းများသောအဖြစ်ကျောင်းစင်းလာပါလားဆိုသောအသည့်စိတ်တက်ဖြင့်ဖြည်းဖြည်းမောင်းပေးတာမျိုးမရှိဒီတော့ကိုကကိုကိုစိတ်တက်နေပင်ကြည့်ရှုဆောက်ရှောက်ပေးရသည်နိုင်ငံသားမှာလို့ stop ဆိုသောဆိုင်ဖို့ကပ်ပြားကြီးကိုကင်ပြီးကားတွေကိုရက်ခိုင်းလို့တော့မဖြစ်ဒါမျိုးလုပ်ပိုင်ခွင့်လည်းမရှိချက်ချင်းဤတို့အယံမိတဲ့တို့ကလုတ်ပေးလျင်တော့ရသည်တို့ရတွင်နေ့စဉ်နေ့တိုင်းကိစ္စကြတော့အကူညီတောင်းဖို့မလွယ်လမ်းကူးမြစ်ကလေးတွေကိုစုပြီးရက်ခိုင်းထားရသည်ကားတွေရှင်းပြီးဆိုမှတတုပ်ပြီးတတုပ်ကူးခိုင်းရသည်လမ်းကူးရမှာမပြေးဖို့တတ်တတ်မှန်မှန်ကူးဖို့တတိပေးရသည်
အလုပ်ပေါ်တော့လဲခလေးတွေအတွက်တကယ်လိုအပ်သဖြင့်ဆရာဆရာမအားလုံးကြည်ကြည်နက်နက်ပင်လှည့်ကြတာဝန်ယူပေးကြသည်မုတ်စားစင်းငိမ်မှာတော့ကလေးချင်းချင်းရဲမဖြစ်အောင်အနိုင်မကျင့်အောင်ကစားရမှာအန်ရဲမဖြစ်အောင်ထိမ့်သိမ့်ပေးရသည်ကျောင်းမုတ်ဈေးတန်းကဈေးတယ်တွေကျမ်းမာရေးနဲ့ညီညွတ်အောင်ပြင်ဆင်ရောင်းချရည်လားစီကန်းလိုက်နာရည်လားဆက်ဆံရေးကောင်းရည်လားလိုက်ဆစ်ဆေးပေးရသည်ဈေးဆိုင်တွေပဲရှောက်ရင်းကလေးတွေစားကြတောက်ကြတာကိုကြည့်သည်ကလေးတွေမှာအလေအလတ်မှာအောက်ဆုံးအလွှာတွေရှိသည်မိုးဖိုး၅ချက်ရသူ၄ချက်၃ချက်၂ချက်တစ်ချက်ရသူထိရှိသည်တချို့ကြတော့ငါးမှုသာရသည်ငါးမှုသမားတွေကဘာသွားစားမလဲဈေးတုတ်တောင်အနေဆုံးတစ်ချက်ဖြစ်နေပြီသူကနဲ့သူတို့လည်းဟုတ်နေတာပဲတကြက်တန်ချင်းစည်းပြားကိုနှစ်ထုပ်ခွဲပြီးရောင်းတာရှိသည်ဈေးတွေသူတို့ပါလာအိမ်မှာထိုးထားသောဈီးယိုမရံပြတည့်ရပြားတွေကိုအာသာပြေအောင်ဝယ်စားရသည်သူတို့ချက်ချက်တနေ့မှတမတ်ရသူတော်ရှိသည်အကျွေတမတ်စီကရှားပါးနေပြီဖြစ်၍နှစ်ရက်အတွက်ပြား90တန်ငွေဆက်ကူတည့်ရရသည်သူများကလေးတွေလိုကျောင်းမိုးဘိုးပေးတယ်ဆိုတာမျိုးလည်းဖြစ်စေခြင်းတက်လဲမတက်နိုင်တဲ့ဖြစ်ရင်စတိသဘောပေးခြင်းမျိုးဖြစ်လိမ့်မည်မိုးဘိုးဟုနာမည်ခံယူတတ်သက်ဒီလိုကလေးမျိုးကြတော့ရွေးစရာလည်းတိတ်မရှိနှစ်ရက်တခါငါမူဖို့ဝယ်စားခြင်းစားနေ့တိုင်းဝယ်စားခြင်းရင်တခုပဲရှိသည်တခွားသည့်ကိုလက်ညှိုးလောက်စိတ်ကလေးတွေစိတ်ပြီးတုံးနဲ့ထိုးထားတာကိုအချင်းရင်နဲ့တို့စားတခုတမတ်ဖြစ်တော့လဲအန်းစရာတမတ်စီအတွက်အလွယ်တကူမရှိသဖြင့်ပြား90တန်ငွေစက်ကူကိုပေးတခုယူစားပြီးအတော်ကြီးတခုပဲယူတာနော်တမတ်ကြံတာမနှက်ဖန်မှာတခုစားမယ်ဟုပြောရသည်ကလေးဆိုတော့လေသူများစားလျင်ကိုလည်းစားခြင်းသဖြင့်နေ့တိုင်းစားလို့ရအောင်ကိုနီးကိုဟန်နဲ့ကြံဖန်ရခြင်းဖြစ်သည်ဆရာကြီးခေါ်တန်ကြားသဖြင့်လှည့်ကြည့်သည်သူ့အတန်းကကျောင်းသူတတ်ထားမော်လက်ပိုက်ပြီးရက်နေသည်ဘာလဲတတ်ထားမော်သမီးပတ်စံပြောက်သွားလို့ပတ်စံပြောက်တယ်ဘလို့ပြောက်တာလဲသမီးကဗမာထားလို့လဲသမီးကွန်ပါဘူးထဲမှာထည့်ထားတာမုတ်စားလွတ်လွတ်ကြည့်တော့မရှိတော့ဘူးထားမြန်မသလားလွေထဲမှာကြည့်ပြီးပြီလားခုံအောင်တွေပါတွေကောဘာမှမရှိဘူးဆရာကြီးကွန်ပါဘူးရက်ကပျောက်တယ်ဆိုတော့ဩဆရာကြီးပြင်သွားနေတော့သမီးတို့အတန်းထဲမှာဟိုသွားတီသွားရှောက်သွားကြတယ်မဟုတ်လားခဏလေးပါသမီးအိမ်သာခဏသွားတာပါဖြစ်နိုင်တာကသူပြင်သွားနေတော့ဆရာမကြီးကအတန်းကိုကြည့်ထားသည်ဆရာမကြီးကိစ္စရှိရေရုံးကခဏသွားနေတော့ကလေးတွေစော့ကြမည်တထားမော်ကတန်လိုက်ကွန်ပါဘူးကိုစပွဲပေါ်တင်ပြီးတခြားခုံမှာသွားစော့မည်ထိုးစင်မှာတယောက်ယောက်ကနောက်ပြောင်သည့်သဘောဖြင့်ပတ်စံကိုနှိုက်ထားမည်ပြီးတော့မှလောဘလေးဝင်လာပြီးပြန်မပေးပဲထားမည်သမီးခုံနာကိုဘသူတွေလာတာတွေ့လဲခေါ်လေးတို့တွေဓာတ်ကုတ်တန်းလာကစားတာတွေ့ရတယ်သူပဲဖြစ်မှာပါခေါ်လေးယူတာကိုသမီးတွေ့လို့လားယူတာတော့မတွေ့ပါဘူးဒါပေမဲ့သမီးတို့အိမ်သားကပြန်လာတော့သမီးတို့ခုံနာကသူထွက်သွားတာမြင်တယ်သူပဲယူမှာပါဆရာကြီးပြန်တောင်းပေးပါသူယူတာတက်မမြင်မဲမဆွဆွဲကောင်းဘူးသမီးရဲ့တကယ်လို့မဟုတ်ရင်သူ့ရဲ့တိတ်ခါအဲသမီးငရဲကြည့်နေုံမဲဒါဆိုသမီးပစ္စံပြန်မရတော့ဘူးပေါ့ပြောရင်ငုံမဲမဲဖြစ်လာသည်သမီးပစ္စံကဘယ်လောက်လဲနှစ်ချက်ကဲဆရာကြီးနှစ်ချက်စိုက်ပြီးမယ်ဒါပေမဲ့ဒီတစ်ခါပဲစိုက်ပြီးမှာနော်နောက်တစ်ခါမပြောက်ပြောက်ကိုကကိုကူးဆိုင်ရမယ်ဟုတ်ပြီလားတထားမော်ကခေါင်းညှိသည်သူကချက်တန်နှရွက်ကိုထုတ်ပေးလိုက်သည်တထားမော်ဝမ်းသာအားရဖြစ်သွားပြီးမုတ်ဆိုင်ပဲပြေးသွားသည်ကလေးတွေဆိုတာတစ်ခါတစ်ခါထင်ရမြင်ရပြောတတ်သည်သူတို့ပြောတိုင်းလဲယုံနေလို့မဖြစ်အင်ကလေးကပါမလာတာလမ်းမှာကြပြောက်ခဲ့တာကိုကြောင်းရောက်မှပျောက်ပါတယ်ပြောချင်းပြောတတ်သည်ကျောင်းပတ်ခင်မုတ်ဝဲစားခဲ့တာကိုမေ့ပြီးပက်ဆန်သုံးချက်ပါတာအခုနှစ်ချက်ပဲရှိတော့တယ်လှုပ်ချင်လှုပ်သည်ခဲတံပြောက်သွားပြီးသမ ्या စီမှာကို့ဟာနေတူတာတွေ့လျင်ကျွန်တော်ခဲတံပါသမီးဥစ္စာပါပြောချင်ပြောတတ်သည်ထို့ကြောင့်ပေါက်ကရတွေဆိုပြီးသူတို့စကားအတိုင်းကိုပြစ်ပယ်လို့လည်းမရပြန်တခါတည်းသူတို့ပြောတာတကယ်ဟုတ်ချင်လဲဟုတ်နေတတ်သည်ထို့ကြောင့်နည်းနည်းစနေနာလိုက်ကြည့်လိုက်ဦးမယ်ဟုတွေးပြီးမုတ်ဆိုင်တန်းပဲလျှောက်လာတွင်အုံသီးညက်ဝေဖာတစ်ခုကင်ပြီးနည်းနည်းချင်းဆိုင်မှလျှောက်လာတော့ကလာကာပြားလေးခေါ်လစ်ကိုတွေ့ရသည်ဟာမင်းမုတ်ကတဲကောင်းမဲ့ပုံပဲကွာဟေးသူကနှုတ်ဆက်လိုက်ရာခေါ်လစ်ကြောင်အာအဖြစ်သွားသည်ဘလောက်ဖိုးလဲကွာနှစ်ချက်ဖိုးပါဆရာကြီးနှစ်ချက်ဆိုတာကတော့တူသည်သူ့ရာတွင်ခိုင်လုံသောအထောက်ထားမဟုတ်သူကတစ်ချက်စိုက်ကြည့်လိုက်ပြီးခေါ်လစ်နေထိုင်မတက်ဖြစ်သွားမလားဟုအကဲခတ်ကြည့်သည်ဆရာကြီးစားပါဦးခေါ်လစ်ကသူ့မုတ်ကိုလှမ်းပေးသည်စားပါကွာမင်းမုတ်ကပဲနေပါဦးမယ်ခေါ်လစ်လက်တွင်60 90တန်သည့်ပလတ်စတစ်ကွန့်စ်နိုင်လေးကိုတွေ့ရလိုက်ရသည်နိုင်တောင်ဆင်နိုင်သည့်မိဘကမုတ်ဘိုးတော့မပေးဘဲနေမှာမဟုတ်ဘူးတွက်လိုက်၏တထားမုံ၏ပတ်စံနှစ်ချက်ကိုဂေါ်လစ်ယူတာမဟုတ်ဟုဆုံးဖြတ်လိုက်သည်ကလေးတွေ6ညောင်းစာပြုလာကြပြီးစောင်းကြောင်ထိုင်းသူကထိုင်ချကြသည်တချို့ကတော့ဇောင်းထဲမှာကြာလာသောမြင်းတွေလိုခြေလှုပ်လက်လှုပ်ဖြစ်လာကြ၏မနက်6နာရီခွဲကလေးကကျောင်းရှိမှစုပြီးခေါ်လာခဲ့ခြင်းဖြစ်သည်
ခဏနာရီထိုးကန်နေပြီဆိုတော့ညောင်းလောက်ပြီငုံမြွာလို့သာတော်သေးသည်တိုးတိုင်အောင်တော်တလင်းနေကမနေ့၈နာရီဆိုသည့်တိုင်အတော်ပြင်းစာပြူလာပြီတချို့ကလေးတွေမှာရေဘူးပါလာသည်အချင်းချင်းမျှတာတောက်ကြသည်မနေ့စောစောမစားလာရသည့်ကလေးတွေဆိုရင်တော်တော်စာနေကြရောမြည်သူကိုယ်တိုင်ကလည်းဘိုက်ထဲကဟာလာသည်မနေ့900ဆိုင်မှာဆက်လက်ဝဲရင်းမပြောသည့်တလုံးသာစားလာခဲ့ရသည်ခလန်းလန်းမှလက်ဖက်ဆိုင်တစ်ဆိုင်ရှိသည်သွားတောက်ချင်တော့လေကလေးတွေကိုထားခဲ့ပြီးကိုဝန်းကိုသွားဖြည့်တာမျိုးမလုပ်ချင်ဆရာစားပါဦးဆရာမဒေါခင်ဆိုးမြင့်ကလေမော်သီးတစ်ချမ်းလာပေးသည်စားပါဆရာမမနဲ့စောစောဆိုတော့အချင်းမစားချင်ဘူးတဖက်ရည်တောက်ချင်နေတာမဟုတ်လားဆရာသူပြုံးလိုက်သည်ဒေါခင်ဆိုးမြင့်ကသူဘာတောက်ချင်နေကြောင်းသိနေသည်တယောက်အတွင်းစိတ်ကိုတယောက်ကသိနေခြင်းဟာနားလည်မှုတစ်ခုလားဟုသူတွေးသည်ဒါဆိုရင်ခုချိန်မှာဒေါခင်ဆိုးမြင့်စိတ်ထဲမှာရောဘာများစားခြင်းတောက်ခြင်းနေတယ်ဟုမှန်းဆကြည့်လိုက်သည်သူမသိချေအင်းလေမော်ကြီးစားခြင်းလိုစားနေတာဖြစ်မှာပေါ့မူရသာတတ်မှတ်လိုက်၏လာကနီးပြီထင်နေတော့ဒေါခင်ဆိုးမြင့်ကပြောသည်ဟုတ်တယ်နည်းနည်းတောင်နောက်ကျနေပြီအထူးတန်ရှင်ရေလိုအပ်ပေးပဲတခုဝင်စရာရှိနေလို့ပြောနေတယ်တော့ကြားတာပဲဆိုင်းဖို့ဖွင့်ပွဲအတွက်သူတို့အကြောင်းကလေးမှကျောင်းသားကျောင်းသူ20လောက်အကူအညီတောင်းသဖြင့်လေတန်းကလေးတွေခေါ်လာခြင်းဖြစ်၏သူကတော့ထုံးစံအတိုင်းမပါမဖြစ်ဆ iam ကြီးကခရိုင်စည်းဝေးရှိနေတဲ့ဖြင့်မလိုက်နိုင်လေးတန်းဆ iam ကလည်းကိုဝင်ကြီးနဲ့မို့ဆ iam ကြီးကဒေါခင်ဆိုးမြင့်ကိုလူစားထည့်လိုက်သည်သူနဲ့ဒေါခင်ဆိုးမြင့်တို့နှစ်ယောက်တွဲမိအောင်ဆ iam ကြီးကတမင်ဖန်တီးလိုက်တာလားဆ iam ကြီးလည်းတခြားဆ iam တွေနဲ့အလိုလိုလိုပါလားဟုတွေးနေတော့ဆရာကြီးခေါ်တန်ကြားသဖြင့်လှည့်ကြည့်လိုက်သည်ကျောင်းသားလေးတယောက်လက်ပိုက်ပြီးရက်နေသည်ဘာလဲကွာသေးပုတ်ချင်တယ်ဆရာကြီးဟုတ်သားပဲမနှစ်စောကလေးကထွက်လာရတာအခုဆိုပေါ်ပါသွားကျင်ကြမှာပဲလမ်းကုန်လမ်းကွာကြီးမှာပြီးတော့အခြားဂုံတရေရှိလူကြီးမိနေရှိမှာဖြစ်၍အစင်းပြေသလိုကော့ပန်းလိုက်ကွာဟုပြောလို့လည်းမဖြစ်ဒီနီးနာကအိမ်တွေအကူကြီးတောင်းကြည့်ပါလားဆရာဒေါခင်ဆိုးမြင့်ကအကြံပေးသည်တိုက်ခန်းအိမ်တစ်လုံးကြီးဝင်ပေါက်ဝါမှာလူတယောက်ထွက်ရနေရတာတွေ့သဖြင့်ရှောက်သွားပြီးအကူကြီးတောင်းကြည့်သည်ဟာရပါတယ်ဆရာအိမ်သားဝင်ချင်းတဲ့ကလေးတွေအားလုံးကခေါ်ခဲ့ပါဟုလူလူချင်းချင်းခွင့်ပြုသဖြင့်ယောက်ျားလေးအုပ်စုကိုခေါ်ပြီးအိမ်သားလိုက်ပို့ရသည်အင်းရှင်ကကလေးတွေကိုရေပါတိုက်ပြီးတကြားလုံးတစ်လုံးစီပေးလိုက်သည်သူတို့ပြန်ထွက်လာတော့ဒေါခင်ဆိုးမြင့်နဲ့မင်းကလေးအုပ်စုသွားကြသည်ဒေါခင်ဆိုးမြင့်တို့ပြန်ထွက်လာပြီးမကြခင်လူဆုံသဖြင့်ဖွင့်ပွဲအခမ်းအနားစတင်သည်မင်းကုန်းပြောခြင်းဖဲချိုးဖြတ်ခြင်းဝိုးပြန်ပူပေါင်းလှုပ်တင်ခြင်းအိုးစီတဝက်များဖြင့်ကားခုံခြင်းတို့မှာအချိန်တိတ်မကြာလိုက်အခမ်းအနားပြီးတော့ကလေးတွေကိုစုရက်ဖြစ်သောကျောင်းရှိသူပြန်ခေါ်လာသည်သူကရှေ့မှဥဆောင်လိုက်ပြီးဒေါခင်ဆိုးမြင့်ကကလေးများ၏နောက်ဆုံးမှလိုက်လာသည်ကျောင်းရှိပြန်ရောက်တော့တချို့ကလေးတွေကသူတို့ဘာသာပြန်သွားကြသည်တချို့ကတော့မိဘတွေကလာခေါ်ကြသည်အားလုံးထွက်သွားကြသောအခါကျောင်းရှိမှသူတို့နှစ်ယောက်တည်းကြံခဲ့သည်ဆ iam ဆာပီးရဒေါခင်ဆိုးမြင့်ကပြုံးသည်စာနေမှာကျင်းနေသည်တခုဆာပါလားဆ iam ဒေါခင်ဆိုးမြင့်ကခဏစဉ်းစားနေပြီးကောင်းသားပဲဆရာလက်ဖက်ရည်တော့ပေါ့ဟုတ်ပြောသည်လက်ဖက်ရည်တိုင်းကိုရှောက်ကြလာရင်ကရင်ထဲမှာတစ်ချက်ထိတ်ခနဲဖြစ်သွားရသေးသည်ပါဇက်ဆော့ပြီးခေါ်ခဲ့မိရာအိတ်ထဲမှာပတ်စံမှရှိရလားဟုတွေးမိတော့ကြောင့်ဖြစ်၏။ဆိုင်မှာသူကပတ်စံရှင်မှတင်တော်မည်မဟုတ်လား။အိတ်ထဲမှာငွေ30လောက်တော့ပါသည်။ပဲပလာတာနှစ်ချက်နဲ့လက်ဖက်ရည်နှစ်ခွက်တွက်တော့လောက်သည်။တကယ်လို့ဒေါခင်ဆိုးမြင့်ကပက်စီတောက်မယ်ဆိုရင်တော့အဆက်ကွဲတော့မည်။တကယ်တမ်းကျတော့ဒေါခင်ဆိုးမြင့်ကအလိုက်တည်တတ်သည်။ဆ iam မဘာတောက်မလဲ။မေးတော့ဘာမှမတောက်တော့ဘူး။လက်ဖက်ရည်ကော်ဖီတောက်တဲ့အချင်းမရှိလို့ပါ။စမူသာပဲစားမယ်ဆိုပြီးစမူသာတစ်ခုစားသည်။ဒီတော့မှသူလဲစေတနာပို့ပြီးစားပါဦးဆ iam ရဲ့တခုနဲ့ဘဲဝါပါမလဲဟုတ်ပြောသဖြင့်တခုထပ်စားသည်လက်ဖက်ဆိုင်မှာထိုင်ပြီးဘာစကားမှမပြောဘဲနေလို့လည်းမဖြစ်သဖြင့်ပြောစရာတခုခုစဉ်းစားရသည်ဆ iam အိမ်ကကျောင်းနဲ့နီးတယ်ထင်တယ်နော်တိတ်တော့မနီးပါဘူးဟိုဘတ်စကားနဲ့ကျောင်းကိုလာရင်10မိနစ်လောက်တော့စီးရတယ်ဘာဖြစ်လို့လဲအော်ဆ iam ကကျောင်းကိုစောစောရောက်တက်လို့ပါကျမကတခြားဆ iam တွေလိုသားသမီးကိစ္စအိမ်ထောင်ကိစ္စဘာကြီးရကိစ္စတွေမရှိလို့စောစောရောက်အောင်လာနိုင်တာပါဆ iam ကတယောက်ထဲနေတာလားမိပြီမှစကားလွန်သွားပြီဟုတ်သိလိုက်သည်ဒေါခင်ဆိုးမြင့်ကတော့ဘာမှထူးခြားဟန်မပြပဲအမေနဲ့နှစ်ယောက်နေကြတာတားမိနှစ်ယောက်တည်းဆိုတော့ဝန်ကျင်တယ်လေတိတ်လုံးမရှုပ်ဘူးပေါ့ဆ iam ကအမေကြီးကိုလှုပ်ကြွေးနေတာပေါ့နော်ဒေါခင်ဆိုးမြင့်ကပြုံးသည်ကျမကအမေကကျမကိုလှုပ်ကြွေးနေတာပြောရင်ပုံမှန်မလားမသိဘူးအမေကငွေကကျမလာကတည်းပုံများတာကိုအမေကခြံအောင်ချုပ်တာလက်ရတိတ်ကောင်းတယ်ကျမတို့နာကအေးရခန္ဓာဆိုင်တွေအတွက်မင်္ဂလာချက်အောင်နေဆိုရင်အမေပဲချုပ်ပေးရတာမင်္ဂလာချက်အောင်ဆိုတော့စကားကြောင့်မျက်နှာပူသွားသလားမသိဒေါခင်ဆိုးမြင့်အကောင်တစ်ချက်ငုံသွားသည်ပြီးမှဆရာကနေကလာလုံနေတာဆိုဟုမေးသည်ဟုတ်ပါတယ်ဆရာမအညာကပါမြို့ပေါ်ကတော့မဟုတ်ပါဘူးကျွန်တော်တို့ရွာကနည်းနည်းခေါင်းတယ်ကားလမ်းမကနေ6မိုင်လောက်အတွင်းထဲကိုဝင်ရတယ်မိဘတွေကအဲ့မှာပဲပေါ့
ုံဆရာမကျွန်တော်မှမိဘမရှိတော့ပါဘူးရွာမှာအမပဲရှိတာဆိုတော့ကျန်တဲ့အကိုတွေကချားရရွာမှာခြေချနေကြပြီထို့နောက်ကံကောင်းထမ်းမှသဖြင့်ဆရာတို့ဤအထောက်ပတ်ဖြင့်တက္ကသိုလ်တက်ခွင့်ရခဲ့ပုံကိုဖွဲ့ဖွဲ့နှဲနှဲပြောပြနေမိ၏ဒေါခင်စိုးမြင့်ကစိတ်ဝင်စားစွာနားထောင်နေသည်ဘုန်းကြီးเจ้ามาနေရင်จ้องตက်ခဲ့ရပုံများကိုပြောပြနေစဉ်ဂိယုဏံတက်သောမျက်နှာထားကိုမြင်ရသည်ဘာကြောင့်တယောက်ကြောင့်တယောက်အပြန်လဲပြောနေမိเจ้าကိုတော့စစ်စစ်ပေါက်ပေါက်မတွေးပြချတယောက်ဘဝကိုတယောက်စိတ်ဝင်စားမှုရှိတာတော့သိကြသည်ဘရော့ကြလျင်ထို့ထက်ပိုလာမလဲဆိုတာတော့အချိန်တန်မှပင်သိရတော့ပင်မည်ဆရာတို့ကတော်တော်အချိန်နေတိုးတက်နေမှာပဲကျမတို့ကဒီလောက်တောင်မထင်ဘူးចောင်းစင်ချင်းလက်မှတ်ထိုးပြီးပြန်အထွက်မှာဆရာမဒေါ်အေးချစ်နဲ့စုံသည်မနေ့ကဒေါ်ခင်ဆိုးမြင့်နဲ့လက်ဖက်ရည်ဆိုင်ထိုင်မိချသည့်ကိစ္စဘလို့ကဘလို့တရင်ရလဲတယ်မသိတကယ်တော့ဆရာတယောက်နဲ့ဆရာမတယောက်တို့အလုပ်ကိစ္စအတွက်အတူသွားကြခြင်းစားကြတောက်ကြခြင်းဒီဘာမှမဆန်းသူတို့နှစ်ယောက်ကြတော့ငကိုကပင်ဝိုင်းပြီးတွန်းပို့နေကြတာဆိုတော့တစိတ်ကိုတအိတ်လို့ပြီးထတ်ချွန်ရခြင်းဖြစ်ဘလို့လဲဆရာကျမတို့စားကိုနီးပြီလားဟာဗျာဆရာမကလည်းတယောက်ကိုတယောက်မပြောရဲမဆွေရဲတွေဖြစ်ကုန်တော့မှာပဲကျွန်တော်တို့ကယူသားသားပါဗျာဒေါ်အေးချစ်ကရဲသည်ကျမတို့ကတော့မယိုးစေရင်ဘူးဆရာရဲ့မလုပ်ပါနဲ့ဗျာအေးစီစီနေပြစေတကယ်ပြောတာဆရာဆရာအနေနဲ့အိမ်တော်ပြုမယ်လို့စိတ်ကူးမယ်ဆိုရင်တော့ခင်ဆိုးမြင့်ကိုပဲရွေးစေခြင်းနဲ့သူခေါင်းကုတ်လိုက်သည်ဘာပြန်ပြောရကောင်းမလဲစဉ်းစားနေတော့သူများကိုကြီးကိုရာကိစ္စကိုဝင်ဆက်ပတ်တူလို့တော့မထင်ပါနဲ့နော်ကျမတို့ကြောက်မှာကအားလုံးကမိသားစုတွေပဲလို့နေကြတာမဟုတ်လို့မိတ်ဆွေတယောက်လိုမောင်နှမတယောက်လိုသဘောထားပြီးအကြံပေးတာပါရှင်းရှင်းပြောရရင်တော့ကျမတို့ကခင်ဆိုးမြင့်အတွက်အဓိကထားပြီးစဉ်းစားကြတာပါဆရာကောင်မလေးကတိတ်တော်တယ်ရိုးလဲရိုးတယ်ဒါကြောင့်သူ့အဖို့ကဆရာလိုလူမျိုးနယ်မှာတင့်တော်မယ်ထင်လို့ပါဆရာအတွက်လဲအတန်းကဆူနေပြီဆရာမတော်ကြဘေးကနေနောက်ဆက်ဖြစ်နေဦးမယ်ကျွန်တော်ခွင့်ပြုပါအောင်စကားဖြတ်ပြီးထွက်လာခဲ့ရသည်ဒီဆီယာမရိကြားထဲမှာကြာကြာမှတောင်းခံနိုင်မှမလားတွေးမိသည်ကိုကကောခက်ရရန်များဖြစ်နေပြီလားသူတို့တွေကကောမိမိဤအတွင်းစိတ်ကိုမိမိထက်ပင်ပိုတိနေလိုများကုလို့ပြောလိုက်တာလားသူကိုယ်တိုင်ကတော့အခုထိမပြတ်သားတွေးဝေနေစေရှေ့မှာလက်ပတ်ရနေသောခင်မောင်ဦးကိုတွေးလိုက်ကလေးကတခုခုတိုင်တော့မည်ဟုသိလိုက်သည်ခင်မောင်ဦးသည်စကားလဲများသည်အတိုင်တော့လဲထုသည်ဆက်လဲဆက်စုတတ်သည်တခါတခါတော့လေသူစီကအတန်းသားတွေကြောင့်သိရသဖြင့်အသုံးတည်သည်ကဲဘာလဲပြောလူကမေးလိုက်သည်ကျွန်တော်ခဲတံဘောပင်ကိုပြန်မပေးဘူးတဲ့ဆရာကြီးဘသူကပြန်မပေးတာလဲဂေါ်လစ်ကဲဂေါ်လစ်ကိုသွားခေါ်စမ်းခင်မောင်ဦးကဂေါ်လစ်ကိုသွားခေါ်လေသည်ဂေါ်လစ်ကခက်အေးအေးပဲလိုက်လာသည်ဂေါ်လစ်မင်းသူခဲတံဘောပင်ပြန်မပေးဘူးဆိုသူကခဲတံဘောပင်ကိုကျွန်တော်စီမှာသုံးချက်နဲ့ပေါင်နေဘာပေါင်နေဟုတ်လားကျွန်တော်သုံးချက်ပြန်ပေးတာကိုကျွန်တော်ဟာပြန်မပေးဘူးတဲ့ခင်မဟုကဖြတ်ပြောသည်ဂေါ်လစ်ကခင်မဟုပဲလှည့်၍သုံးချက်တည်းပေးလို့ရမလားအတိုးတစ်ချက်ပေးမယ်လို့မင်းပဲပြောခဲ့ပြီးတော့ဟဲ့ကောင်နေတေးဆန်းသူကဟောက်လိုက်ပြီးဒီမှာနားထောင်တငယ်ချင်းချင်းခင်လို့မဟုတ်ဝဲကြည့်ကြည့်ပတ်ဆန်ချေးကျင်ချေးယူတဲ့သူကလည်းမှန်မှန်ကန်ကန်ပြန်ပေးပစ္စည်းပေါင်တာတို့အတိုးနဲ့ချေးတာတို့လုံးဝမလုပ်ရဘူးနောက်တစ်ခါအဲ့လိုမျိုးကြားရင်ရိုက်ခါရမယ်မင်းတို့ငငယ်လေးရှိတဲ့ဒါမျိုးတွေမလုပ်ရဘူးကဲမင်းကပတ်ဆက်သုံးချက်ပြန်ပေးမင်းကခဲတဲ့ဘောပင်ပြန်ပေးလိုက်ဘောလစ်ကခဲတဲ့ဘောပင်ကိုမကြည်မနှက်တဲ့ပင်ပြန်ပေးလိုက်သည်သူတို့အိမ်ကလူကြီးတွေဟင်းချက်ဆရာမရှိလို့ဆံဝယ်ဖို့ငွေလိုလို့လုံကြီးတို့နာယီတို့မိဘူတို့ပေါင်နှံကြတာတွေမြင်ပြီးအတုမြင်အတက်တင်ကြခြင်းပင်ဖြစ်သည်ဘောလစ်ကိုတော့နည်းနည်းသတိထားဆောင်ကြည့်ရမည်ဒီကောင်ကနည်းနည်းရှုပ်ချင်သည်လဲလဲလဲသည်ပြဿနာလေးတွေကဒီကောင်နဲ့ပတ်သက်ပြီးနွယ်နွယ်နေတတ်သည်ပညာရေးတိုးတက်မှုမှတ်တမ်းကပြကိုအင်းကိုမပြပဲသူ့ဘာသာလက်မှတ်ထိုးလာတာမျိုးကြောင်းပြေးပြီးခွင့်စာတောင်းတော့ဟိုလိုလိုဒီလိုလိုလုပ်နေတာမျိုးသူ့တက်ငယ်သည့်ကလေးတွေစီကနောက်တလူလိုပြောင်းတလူလိုလှုပ်၍မုတ်လူစားတာမျိုးကြောင်းမတက်ခင်လွယ်ပြီးချပြီးဆုံနေကြသည့်ကလေးတွေထမင်းမှုတွေကဟင်းခုစားတာမျိုးဟိုတစ်ပတ်ကတော့ကလေးတယောက်ကလာတိုင်သည်ဂေါ်လစ်ကသူ့စီကခဲတံတစ်ချောင်းငှားသည်သူ့ခဲတံအစ်ကိုခြုံငါစားပဲရှိသေးသည်ဂေါ်လစ်ကရေးစရာမရှိ၍တရက်လောက်ငှားပါဆိုသဖြင့်ငှားလိုက်သည်ညနေပြန်ပြီးတော့ခဲတံကတော်တော်ကြီးတိုနေသည်ဂေါ်လစ်ကမင်းခဲတံကိုစငါတော့ကတိုက်ထားလို့လားဟုခက်တီတီနှင့်ပြန်မိသေးသည်အမှန်တော့ဂေါ်လစ်ခဲတံအစ်စ်ကိုလက်နှစ်ဆက်စာလောက်ဖြတ်ယူထားပြီးကြံနာကိုပြန်ချုံပေးလိုက်ခြင်းဖြစ်သည်နောက်တနေ့မှာခဲတံတော်တော်လေးနဲ့ဂေါ်လစ်စာရင်းနေတာတွေ့တော့မှသဘောပေါက်ရခြင်းဖြစ်သည်ဂေါ်လစ်မိဘများမှာ
သိချူချူတက်တယ်မဟုတ်နိုင်ကလေးကိုလက်ပတ်နိုင်အောင်ဆင်နိုင်တာတွေ့ခဲ့ရသည်ခုနောက်ပိုင်းမှာတော့ဂေါ်လစ်နိုင်ပတ်လာတာမတွေ့တော့ပြတ်သွားတာတို့ဘာလို့ဖြစ်နိုင်သည်ဂေါ်လစ်ဒီပင်ကိုဇရိုက်ကပဲနည်းနည်းပြတ်ချင်ချင်းဖြစ်နေလို့လားရက်ကော်ထဲမှာပဲအပေါင်းအသင်းမှားလေသလားသတိထားပြီးစောင့်ကြည့်ရမည်အခြေအနေပိုပြီးယိုယွင်းလာရင်တော့နီးလန်းရှာပြီးပြုပြင်ရပါလိမ့်မည်ဒီရွယ်လေးတွေကိုဆုံးမရမှာဂရုဆိုက်ရသည်တချို့ကိစ္စတွေမှာမတိမတာတွဲဝှက်၍ဆုံးမရသည်တခါတလေကြတော့တည်တည်ဆဲဆဲနားလည်အောင်ရှင်းပြရသည်တခါတလေကြတော့လဲဘာမှရှင်းမပြပဲဒါမလုပ်ရဆိုပြီးယတိပြအမိန်ပေးတယ်လို့လုပ်ရတာမျိုးလည်းရှိသည်တခါတည်းနေမှတ်သွားအောင်ခက်ဆက်ဆက်ကလေးရိုက်ပေးဖို့လိုအပ်သောကိစ္စများလည်းရှိသည်သူ့အတိုင်းသာလျှောက်တင့်လျော်တယ်လို့မဆုံးမတတ်လျင်ကလေးကိုအကောင်းပဲဆွဲခေါ်ရမရောက်ပဲအဆိုးကိုပိုစိတ်ဝင်စားသွားအောင်တွန်းပို့ရာရောက်တတ်သည်ပထမအဆန်းဆံမွေးပဲနီးပြီးထို့အတူသတင်းကြိုအကြောင်းပွဲရဲ့လည်းနီးလာပြီးထုံးစံအတိုင်းအကြောင်းကပြုလုပ်သောဆရာကတော်ပွဲအပြင်ကျောင်းသားကျောင်းသူများကတူးဦးချင်းစီလာကြတော့ကြသည်သူတို့ကျောင်းကလေးမှလက်လုတ်လက်စားများသူနေသောရက်ွက်အတွင်းမှရှိသည်ကျောင်းသားကျောင်းသူများမှလည်းဝန်ထမ်းသားသမီးများလက်လုတ်လက်စားသားသမီးများသာများသည်ထို့ကြောင့်တချို့နာမည်ကြီးကျောင်းတွေမှလို့900တန်းထောင်ကျော်တန်းနိုင်ငံခြားမှုပုတို့ပါတီဝက်ဆက်တို့ဘာတို့ကတော့နိုင်သူလုံးဝမရှိအတန်းထဲမှာလူ40ကျော်ရှိရာ10ယောက်လောက်ကသာလျင်တူဦးချင်းလာကြတော့နိုင်သည်ဒီထဲမှာ9ယောက်လောက်ကကိတ်ချောက်ကလေးပူလင်းပေါင်မုတ်ကလေးလောက်သာဖြစ်သည်ခုချိန်မှာရိုးရိုးပလင်းကိတ်တလုံးနောင်40ဖြစ်နေတော့တဝင်းတန်းကိုစေတနာနှင့်ကြောကျင်တာတော့ကြောလို့မလွယ်တရလုံးမှာစတယောက်စာနှစ်ယောက်စာတော့အင်ကြီးပိတ်စာလေးလုံကြီးလေးကြောနိုင်သူရှိဝါကျွတ်မှာမိဘဆရာသမားတကြီးဝါကျွတ်ကိုကြောချင်းညီမျက်နှာဂုံယူဝဲကောင်းသောမြမရင်ကျေးမှုတရိပ်ထုံးစံဖြစ်သည်ဇယဆမာများအဖို့လဲစိတ်တန်ရှင်းစွာလက်ခံယူနိုင်သည်ကြောသူမိဘတွေဘက်ကသူတို့သားသမီးကိုပို့ပြီးဂရုဆိုင်အောင်လို့ဆိုသောဆန္ဒအနည်းငယ်အများပါကောင်းပါမည်သို့တိုင်အောင်သားသမီးပညာရေးအတွက်ဆိုသောစေတနာကိုကကက်လျက်ပါလာသဖြင့်အပြစ်မယူရက်စရာဖြစ်နေ၏မိမိအလုပ်ကိစ္စပြီးမြောက်ဖို့ရာထူးတည်မြဲဖို့တိုးတက်ဖို့ပေးရကမ်းရသောတစိုးလက်ဆောင်ထက်စာလျင်အပုံကြီးတန်ရှင်းစင်ကြယ်ပါသေးသည်ဒီနေ့တော့ကုံစင်းနှူးတွေပိုတက်လာလို့လားမသိသူတန်းကတူးချင်းလာကြတော့သူចောင်းသားចောင်းသူဥယေရော့ကြသွားသည်ကြတော့သူတွေထဲမှာလဲမုန်းနေကြတော့သူတွေသာများသည်ပစ္စည်းနှင့်ကြတော့သူကတော့တယောက်ထဲသာရှိသည်ចောင်းသူလေးအေးတီတီထွေးပင်ဖြစ်သည်ចောင်းတက်ခါစားတွင်မင်္ဂလာဆောင်တို့မွေးနေ့တို့မှာပေးသလိုပန်းမွေပုံများပါသောစက်ကူဖြင့်တက်ရစွာထုတ်ပို့ထားသောရှင်မျောမျောခပ်ပြပြအထုပ်ကလေးကိုယူလာပြီးသူ့ကိုလက်နှစ်ဖက်ဖြင့်ပေးသည်မိမိကဆရာကြီးကိုကြောက်ဖို့ပေးလိုက်ပါတယ်။အော်အေးအေးကျေးဇူးပါပဲကွယ်။အထုပ်ကိုလမ်းယူသည်ခမမွအတွေ့အထိကြောင့်အထက်ကပစ္စည်းကြီးပိတ်ဆတ်တစ်ခုဖြစ်ကြောင်းသိလိုက်ရသည်။အထုပ်ကိုစပွဲပေါ်တင်ထားလိုက်သည်။အေးဒီထွေးကဒူးတုတ်ထိုင်ချလိုက်ပြီးကြောက်သည်အေးကွယ်ဆာမွေးပဲအောင်ပါစေပညာတွေအများကြီးတက်ပါစေသမီးဖြစ်ရှင်တဲ့ဆန္ဒပြေဝပါစေဟုဆုပေးလိုက်၏ဆာမွေးပဲမှာပထမရပါစေဆိုသောဆုကိုတော့စိတ်ထဲကပင်ပေးလိုက်သည်နှုတ်ကတော့ဖွင့်မပြောဖြင့်အေးတီတီထွေးကစားတော်သူဖြစ်သည်တကယ်လို့သူ့ဘာသာကြိုးစားသောကြောင့်ပထမရနေလျင်ပဲလက်ဆောင်နှင့်ကြောလို့အထင်ခံရမှာဆိုသောကြောင့်ဖြစ်၏သတင်းညမှာကြောသောပစ္စည်းကိုတန်တရားကင်းရှင်းစွာလက်ခံနိုင်ကြောင်းသူနားလေသည်သို့သောစေတနာကိုတန်ဖိုးထားခြင်းကလဲ၏တမလို့သောစိတ်တော်ဘရုံးကမှသူ့မှာမရှိခဲ့ဒီတစ်ခါကျတော့ထိုလက်ဆောင်တုပ်ကလေးကိုစိတ်ဝင်စားသောစိတ်ကထူးဆန်းစွာဖြစ်ပေါ်လာသည်လောဘစိတ်မျိုးမဟုတ်တာတော့သိကြသည်အထက်မှာပိဿတစပါသည်ထိုပိဿသည်အင်ကြီးလားလုံကြီးစားလားဆိုတာသိကျင်သောဆန္ဒသာဖြစ်လေသည်ကျောင်းငယ်ကြီးမှဆိုတော့ကလေးရှိမှဖွင့်ကြည့်လို့မဖြစ်စာကိုသာဟန်မပြတ်ဆက်တင်နေရသည်ဒါတောင်တစ်ချက်တစ်ချက်မျက်လုံးကဇပွဲပေါ်ကအထုပ်စီရောက်ရောက်သွားကြနေသည်အရေးထဲမှာဒီနေ့သင်ရမည့်သင်ခန်းစာက geometry ဆိုင်ရာပုံသဏ္ဍာန်များအကြောင်းဖြစ်၏ကလေးတွေနားလည်လဲအောင်လက်တွေ့မြင်နိုင်သည့်အရာများနှင့်နှိုင်းယှဉ်သင်ရသည်မော်တော်ကားဘေးကဘလို့ပုံသဏ္ဍာန်ရှိလဲဟေ့အဝိုင်းပါဆရာကြီးကဲဟောတာကိုကြည့်ဦးဘလေးဖုံးတစ်ခုကိုပြသည်အေးအဲ့လိုဝိုင်းဆက်နေတာမျိုးကိုဆက်ဝိုင်းလို့ခေါ်တယ်လော်လော်လေးနော်ဝိုင်းဆက်ဆက်ဝိုင်းအဲ့လိုမှတ်ထားကဲဟောဒီကြောက်တဲ့မုံကိုကြည့်စမ်းဘလို့ပုံရှိတယ်လဲ4000အေးဟုတ်တယ်ဒေါင်4000ပါလို့4000လို့ခေါ်တယ်တခုရှိရယ်သင်္ချာမှာကြတော့အဲ့ဒါမျိုးကိုဒေါင်မန်စထရုကန်လို့ခေါ်တယ်ဟောဒီကြောက်တင်မုံကိုကြည့်ဒီလိုအလျားကရှည်တယ်ဟောဒီအနှံ့ကတိုးတယ်အပေါ်နဲ့အောက်အရှည်ချင်းတူတယ်စထရုကန်လို့ခေါ်တယ်ဘယ်လိုခေါ်သလဲဒေါင်မန်စထရုကန်အေးဟုတ်ပြီမင်းတို့သိတဲ့ဒေါင်မန်စထရုကန်ပုံရှိတဲ့အရာတွေပြောစမ်းကဲအောင်ပြောစာအုပ်ပါဆရာကြီးအေးမှန်တယ်တတ်ထားမော်ပြောပေးတယ်ပါဆရာကြီးဟုတ်ပြီခင်မအောင်
ခင်မောင်ဟိုကြည့်ဒီကြည့်ကြည့်ပြီးပရင်ပေါ့ဟုတ်တယ်နောက်တယောက်ဂေါ်လစ်ဂေါ်လစ်ထရပြီးခေါင်းကုပ်ဆဲစားနေသည်အတန်ကြာမှဇီးတုပ်အဲဟုတ်ပါတယ်ဇီးတုပ်တဲ့ပလတ်စတစ်အိတ်ကတောက်မှစတုကံမိုးပန်းကဲအီးဒီဒီထွေပြောပါဦးအီးဒီဒီထွေကထရပြီးဟုတ်ဥစားလုံကြီးဆရာကြီးအင်းမှန်ပါတယ်လုံကြီးကဖြန့်ထားရင်တောက်မှစတုကံပုံပေါ့ဆိုပြီးစပွဲပေါ်မှာအထုပ်ကိုဖြတ်ခနဲကြည့်မိ၏အင်းဖြစ်နိုင်တယ်ဟူလဲတွေးပြအောင်တွေးလိုက်မိသေးသည်မုတ်စားကြောင်းစဲခေါင်းလောင်ထိုးသည်ကလေးတွေနှုတ်ဆက်ပြီးမုတ်စားဖို့ထွက်သွားကြသည်တစ်ဖက်အတန်းကိုကြည့်သည်ကလေးတွေထွက်နေကြတော့ဒေါခင်ဆိုးမြင်ကလည်းဘာတွေရေးမှန်နေမှမသိချက်ချင်းမထွက်သေးအတန်ကြာမှထရက်သည်သူ့ဘက်ကြည့်၍တစ်ချက်ပြုံးနှုတ်ဆက်ပြီးထွက်သွားသည်တရင်ကျောင်းကျောင်းမရက်မှရွာကိုပြန်သည်မန္တလေးအမြန်ထားနှင့်တာစီအထိလိုက်သည်ထို့နောက်ကားဆက်စီးရသည်မြို့မြောက်ခင်လမ်းမှာဆင်းသည်ရွာရောက်အောင်6မိုင်လောက်ခီးဆက်ရမည်ကြိုတင်မှားထားလျင်လဲလာကြုံနိုင်သည်သူကရောက်မိရဲ့မသေးတာသဖြင့်ပါမှမပါထားခဲ့လမ်းကြုံလည်းမရှိအညာသာပဲကွာဒီခီးဒီလောက်တော့ဟူတွေ့ပြီးခြေချင်းလျှောက်လာခဲ့၏တကယ်တမ်းကျတော့6လောက်တွေကအညာသာမပြီးသားတော့ချီကိုကိုကိုအဟုတ်ကြီးမှတ်ပြီးလျှောက်လာခဲ့ရာခီးတဝက်မကျိုးခဲ့ခြေလမ်းတွင်နှိမ့်လာသည်ခုချိန်မှသူသည်ရန်ကုန်သားတစ်ပိုင်းဖြစ်နေပြီမိုင်ဝဲခီးကိုဘတ်စကားလေးပေါ်ပြေးတည်ပြီးလိုက်ပါသွားသည့်အချင်းကတက်တီပြလာပြီငငယ်ကရွာမနေတုန်းကဆိုလျင်ဒီခီးလောက်ကိုအသွားပြန်အောင်အသာလေးရှောက်နိုင်သည်ရာသီဥတုကရန်ကုန်လိုနေလို့ထိုင်လို့ကောင်းယုံရှိတော်လဲဒီမှာကပူတုံးရှိသေးသည်ကိုစရာအရေးလည်းမရှိရာခင်းကွင်းမြင်ကြီးကိုဖြတ်လျှောက်လာခြင်းဖြစ်၏အစတော့ရွာကိုထမင်းမစားအမိရောက်လိမ့်မည်ထင်ခဲ့သည်ထို့ကြောင့်တာစီမာနှုံးကပဲပလာတာတစ်ချက်နှင့်လက်ဖက်ရည်တစ်ခွက်သာစားတောက်ခဲ့သည်ကားတစ်စီးလွတ်သွားတာနောက်ကားကလူဆောက်နေတာလက်မရက်ပြီးလူတင်တာကုန်ချနေတာကြောင့်နောက်ကျသွားသည်တို့နဲ့လမ်းလျှောက်ရင်ဘိုက်ထဲကဟလာသည်ရာထဲတစ်ခုမှဝင်သားကိုကြည့်ပြန်တော့လမ်းကြောင်းကနေမြောက်ဖက်ကိုအတော်ဝေးဝေးဖက်ထွက်သွားမိနေရာမှာသွားတွေ့သည်ရာထဲကိုရောက်အောင်သွားရမှန်းနဲ့လမ်းကြောင်းပေါ်ရောက်အောင်ပြန်လာရမည်ဆိုလျင်ခီးတာပူရှည်တာကြောင့်ဘာမှမထူးရက်နေလို့လည်းမဖြစ်သဖြင့်ခက်လန်းလန်းပင်ဆက်လျှောက်လာခဲ့သည်ခဏကြာမှနောက်ဖက်ကဆက်တန်းလူလူကြားသဖြင့်လှည့်ကြည့်သည်လက်တွန်းထွန်ဆက်ငယ်တစ်စီးလာနေသည်ခက်လန်းလန်းအရောက်တွင်နောက်တွဲလဲပါလာကြောင်တွေ့လည်ရသည်လက်တားပြီးခီးတုံလိုက်လို့ရမရမေးသည်ရပါတယ်ဟုကြီးကြီးပြပြခေါ်သဖြင့်တက်လိုက်လာခဲ့သည်ထွန်ဆက်မောင်းလာသူမှာ18နှစ်18နှစ်အရွယ်လူငယ်လေးဖြစ်ဤသူ့ကိုတီးဖို့မရမေးကြည့်တော့သူတို့ရွာကမဟုတ်အရှိရွာကြီးကဖြစ်ဤထွန်ဆက်တွေဘာတွေတောင်ဝယ်နိုင်ပြီဆိုတော့သူတို့ဘက်တွေမှာစီးပွားရေးအခြေအနေအထိုက်လျောက်တိုးတက်လာဖို့ရသည်ဟုခံမှန်းလိုက်သည်ရွာထိပ်မှာစင်းသည်ကျေးဇူးတင်စကားပြောပြီးရွာထဲသို့ဝင်ခဲ့ဤပြီးခဲ့သည့်နွေရာသီကျောင်းပရဲ့ရောက်တုန်းကနဲ့စားလျက်အိမ်ကြီးကနည်းနည်းပိုတက်ရလာသည်ဟုထင်မိ၏ဒီအပိုင်းတွင်သူရောက်လာနိုင်တာကိုအမားတို့ကမျှော်လင့်ထားပြီးဖြစ်သည်ဘယ်နေ့ရောက်မယ်ဆိုရသာမသိခြင်းဖြစ်၏သူတို့အညာသူအညာသားတို့ထုံးစံအတိုင်းဘလောက်နေနေအနေဝေးဝေးစိမ့်သွားသည်ဟုမရှိမောင်နှမနှစ်ယောက်ငငယ်တုန်းကလိုပင်ချစ်ခင်ရင်းနှီးမြဲဖြစ်၏ရောက်ဖတ်ဖြစ်သူကိုချစ်ကလည်းအသက်ချင်းကွာသည့်တိုင်ငယ်စဉ်ကတည်းကတငယ်ချင်းလိုပေါင်းလာသူဖြစ်၍ပြဿနာမရှိအမားကသူရောက်လာမည်ရက်ကိုမှန်းပြီးဝတ်သားဟင်းလေးချက်ချက်ထားသည်ဟင်းလေးချက်ကထားတဲ့လျင်လင်းငါရက်လောက်ခံတော့ကြောင့်သူရောက်သွားချိန်တွင်အစင်းနှင့်ရှိနေ၏စာစာနှင့်စားလိုက်ရာသမင်းတော်တော်ဝင်သွားသည်ဟုသူကထင်သည်အမကတော့အစားနေသည်ဟုထင်သည်ရန်ကုန်မှာသမင်းတလုံးကိုညမနဲ့စားရာတခါတခါတော့ကုံတော်မကုံဘူးဟုပြောလျင်အမအံ့ဩလိမ့်မည်ညနေဆောင်တော့ကိုချစ်ကထိုင်းရင်တော့တော့အောင်ဟုစကားဆသည်သူဒီရက်ဒေသားကိုလုံးဝရှောင်ကျဉ်သူတယောက်တော့မဟုတ်ရွာမနေကတုန်းကကိုချစ်တင်ပေးသဖြင့်တောက်လက်ဆရှိခဲ့ဘူးသည်နောက်ပိုင်းမှာအခြေအနေအရမတောက်ဖဲနေခဲ့ခြင်းသာဖြစ်၏ထို့ကြောင့်ရွာရောက်တော့ငယ်ဘဝအမှတ်တရပေါ်ဆိုပြီးထတော်တဲ့လိုက်သွားခဲ့၏သမီးရောက်ဖာနေအောင်စကားပြောပြောနဲ့တောက်လိုက်ကြတာမောင်ကြီးသားမှပင်အိမ်ကိုပြန်ပြစ်ကြ၏သူကနှစ်ပလင်းစာလောက်သာတောက်ဖြစ်၏ကိုချစ်ကတော့ငါညီရောက်တော့ပြောတကွာဆိုပြီးတစ်ခွက်ပြီးတစ်ခွက်ဆင့်တောက်ရာ၄-၅မြူလောက်တောင်ရှိမလားမသိအမကညနေစာအစင်းသေးလှုပ်ထားသည်ရန်ကုန်မှာစားရဖို့မလွယ်သောမြူရွက်တုံနှင့်ထမင်းမြိန်သွားပြန်၏ညကြတော့မြေပဲကျော်အမဲချောက်ပုတ်တို့ကိုရွေးချမ်းနှင့်မြည်ရင်စကားဝိုင်းဖွဲ့ပြကြသည်ဒီလိုအရသာမျိုးမကြုံရတာကြပြီရွာအကြောင်းစီးပွားရေးအကြောင်းရန်ကုန်ကအကြောင်းတွေပြောရင်မင်းလည်းတယောက်တည်းမနေတဲ့တင်းတော်ဘူးကွအိမ်တော်လေးဘာလေးပြုတ်ဖို့စိတ်ကူရန်ကုန်မှာတွေ့ထားတာမရှိဘူးလားဟုကိုချစ်ကစကားဆသည်မျက်နှာတစ်ခုကိုဖြတ်ခနဲမြင်အောင်မိ၏သူဘာမှမပြောနိုင်ခင်အမကအရင်ဦးအောင်ဖြတ်ပြောသည်အမေရန်ကုန်သူတော့ယူဖို့စိတ်မကူးနဲ့နော်ရန်ကုန်သူမဟုတ်ပါဘူးအမရဲ့ခုလွတ်ခနဲပြောထက်သွားသည်ဘာဘာလဲအမကမေးသည်မဟုတ်ပါဘူးအမကရန်ကုန်သူစိတ်မကူးနဲ့ဆိုလို့ခုစကားလွဲကလွဲလဲလွဲပိတ်လဲပိတ်လုံးလဲရသည်အ
အမကကိုချစ်ကိုတစ်ချက်ကြည့်ပြီးဘလို့လဲဆိုသောသဘောမင်းကိုပြသည်ကိုချစ်ကအမဲကြောင့်တစ်ဖက်ကိုပါဇက်ထဲထက်မြုံလိုက်ပြီးနောက်မင်းပြောလိုက်ပေါ်ဆိုသည့်အမှုရာကိုပြန်လုပ်ပြသည်အမကဒီမှာမင်းအတွက်တင့်တော်မင်းသူငါရှာထားတယ်ဟမ်ဘာတူလဲရင်းရင်းရွှေကိုသိတယ်မဟုတ်လားဘဲကရင်းရင်းရွှေလို့ဒေါ်ထွေးသမီးလေးကွယ်ဟာအကြီးထွေးသမီးကငငယ်လေးရှိပါသေးတယ်ဗျာမငယ်တော့ဘူးဟဲ့18နှစ်ရှိပြီဗျာ18နှစ်ဆိုတော့ဆယ်တန်းကျောင်းသူအရွယ်ပဲသူ့အဖို့တော့တပည့်အရွယ်များတာရှိသေးသည်မပြားနဲ့ငါကတင့်တော်မင်းလို့စီစဉ်တာဘာစီစဉ်တာဟုတ်တယ်ဒေါ်ထွေးကိုတော့ငါတီးခေါက်ကြည့်ပြီးမင်းနဲ့သာဆိုဟိုကကတော့ပေးစားအောင်မယ်ဟာပြဿနာပဲအမကကျွန်တော်ကိုမတိုင်မင်မဲ့ရှောက်လို့လို့ရမလားအမေဘာတိုင်မင်ညာလို့လို့လဲမင်းကငါတက်လုံးချေးမပြူဆောက်ရှောက်ခဲ့တာပဲကောင်းမယ်ထင်တာလုပ်ပေးဖို့ငါမှတာဝန်ရှိတာပေါ့ဟာဗျာခတ်တော့တာပဲကျွန်တော်အိမ်တော်ရေးကိစ္စကျွန်တော်ဘာသာဆုံးဖြတ်မှာပေါ့အမကဘာကြောင့်မပြောဘူးဆိုရှောက်ပြီးလောက်ရတာလဲဘာပြောစရာလို့လို့လဲဟဲ့နင်းကငါမောင်းမယ်ငါစကားနားထောင်ရမှာပေါ့ငါတုံးကတော့နင်းတို့ဝိုင်းတုံးလုံးသူ့ကိုငါယူရတာပဲဘာများအထွန်းတက်ခဲ့လို့လဲဆိုပြီးကိုချစ်ဘက်ကိုကြည့်သည်ကိုချစ်ကဒါလည်းဟုတ်တာပဲကဲပါကွာမင်းမကကောင်းမယ်ထင်လို့စိတ်ကူတာဒီတော့ကောင်မလေးကိုလည်းမင်းကြည့်လိုက်အောင်ပေါ့သဘောမကျဘူးဆိုလေတမျိုးပေါ့ဘာဖြစ်ဖြစ်စကားတွေပါဒီတွားကြုံထားတော့ဘယ်ကောင်းမလဲကြုံလဲဘာဖြစ်သလဲကွာကိုယူမှဖြစ်တာပဲကဲကောင်မလေးကချောတော့အတော်ချောတမောင်ဆန်းချင်းနေနေနဲ့ပြီးမှမဟုတ်တဲ့ပြင်ကြည့်လို့တာပေါ့ဟုစကားလောက်အောင်ပြောပြီးယာယီရှောင်းတင်းလိုက်ရသည်သူ့ရာတွင်ကိစ္စကမပြတ်သေးနောက်တနေ့ကျတော့ဒေါ်ထွေးနေသူသမီးရင်းရင်ရွှေတို့အိမ်ကိုရောက်လာခဲ့ကြသည်မောင်မြင့်ကြီးရောက်နေတဲ့ကြားလူလာခဲ့တာတော့ခုဒေါ်ထွေးကပြောသည်ဒေါ်ထွေးမှာတမက်ဖန်းတက်တော့လဲလဲဝဲဝဲမိမကြီးတယောက်ဤပုံစံမျိုးမဟုတ်ရိုးရိုးအေးအေးကြီးသာဖြစ်၏ခုကိစ္စမှာလဲအမကြီးကဥဆောင်ပြောဆိုထားလို့လာကြရရှာခြင်းဖြစ်နိုင်၏ရင်းရွှေကလည်းကိုချစ်ပြောသူလိုတကယ်လှပါသည်ဝစားစင်းမိုးခစ်မမီပဲရိုးရှင်းလွန်းနေတာသာရှိသည်ရုပ်ရည်ကတော့မွေးထူးရည်ချားသလိုအတော်ကြီးကောင်းလေသည်တခုပဲရှိသည်၁၈နှစ်ဆိုတော့လဲမြို့ကကျောင်းသူလေးတွေနဲ့စားရင်းရုံနေနေရင်းသည်ဟုဆိုရမည်သူဒီဒေါ်ထွေးတို့ကိုနေကောင်းလားဘာညာနှုတ်ဆက်စကားပြောရင်းကမျက်နှာပူလာသည်ဒါဟာငါနဲ့ပေးစားကျင်နေတဲ့ကောင်မလေးကိုလာပြနေတာလားလားဟုတွေးမိတော့ကြောင့်ဖြစ်၏ကောင်မလေးကတော့ခက်အေးပင်ရှက်ရုံနေဟန်လည်းမရှိသူ့ကိုစိတ်ဝင်စားပုံလည်းမပြဘာမှမထူးခြားသလိုပင်ဒေါ်ထွေးတို့တားမိပြန်တော့အမကဘလို့လဲဟေးဟုမေးသည်ကောင်မလေးကငယ်ပါသေးတယ်ဗျာကောင်မလေးကငယ်ပြီမင်းကမငယ်တော့ဘူး30နာကတ်နေပြီဟာရန်ကုန်မှာဆိုဒီရွယ်ကအလုပ်လုပ်လို့ကောင်းတော့ဗောအမရေတိတ်မလို့ပါနေအောင်လေစဉ်စဉ်ဆက်ဆက်လုပ်ရအောင်ဖြည်းဖြည်းပေါ့ဟုတ်အချိန်ဆွဲနီးပြပါနဲ့အကားကွယ်ယူလိုက်ရပြန်သည်ခုကိစ္စမှာအမကြီးကိုလည်းအဆိုးမဆိုးတာအမကြီးအနေဖြင့်နေထိုင်ကြည့်ပြင်းလာခဲ့ရသည့်ဘဝတစ်လျှောက်လုံးတဲ့လုံးထိုက်ဓာတွေကိုကြီးလုံးခဲ့ရသည်စိတ်ခံစားမှုဆိုတာတွေအထွတ်အချိန်မပေးနိုင်ခဲ့အဖေအမေဆုံးသွားတော့ငငယ်ရွယ်ရွယ်နဲ့အင်တာဟူးစီးတာဝန်ကိုယူရသည်နောက်တော့အော်တိုအားထားပြုလောက်เสียယောက်ျားတစ်ယောက်ဖြစ်ကိုချစ်ကိုယူခဲ့သည်ပြီးတော့မောင်အတွက်ရုံးကန်လှူရှာရသည်ဒီတော့သူများကိုပဲသူ့လိုပဲထင်နေလိမ့်မည်ခုကိစ္စမှာလဲအမကြီးကတင့်တော်မယ်လို့ကိုစိတ်ကူးနေကိုစီစဉ်ရတာကိုမောင်ဖြစ်သူကအသားတကြီးလက်ခံမှာပဲဟုတွက်ထားပုံရသည်အချစ်ဆိုရာဖန်နီးယူလို့မရကြောင်းဘာညာရှင်းပြလို့တော့လဲနားလေလက်ခံမှာမဟုတ်ဒီတော့အမကြီးနဲ့ထိတ်တိုက်မတွေ့ပဲအလေးမသုံးရင်ရုံးထွက်သည့်နီးကိုပဲသုံးရတော့မည်စိတ်စိတ်တွေးကြည့်တော့ကိုကိုကိုရောင်အတော်ရောင်အထင်ကြီးမိသည်ရန်ကုန်မှာဆိုရင်ဘွေရသူတွေများလုံးလို့တနေ့တည်းလမ်းသွားရင်ဘွေချင်းတိုက်မိမှာတော့ဆိုရသည်ဘွေနေ့သဖြင့်ခမ်းမရှိမှသာသွားထိုင်ကြည့်နေလျင်တတုပ်ပြီးတတုပ်ဘွေတွေယူနေလိုက်ကြသည်များလှတော်သားစကားနှင့်ပြောရရင်ကျွဲဦးကြီးမောင်းသွင်းထားသလိုထင်ရလိမ့်မည်ပြီးတော့ရန်ကုန်မှာကျောင်းဆရာဆိုတာကိုကျောင်းထဲမှာသာဩဇာရှိသည်တခြားနေရာမှာတော့ဘတ်စကာစပယ်ကတော့ဟိုပစိုးစိမ့်တဲ့ပုဂ္ဂိုလ်ရှေ့တို့ပါဗျရှေ့မှာပလေယောဂါမရှိပါဘူးဟုဟောက်တာခံနိုင်ရသည်ရွာမှာကြတော့ဘွေရဆိုတာရှားပါးပစ္စည်းတစ်မျိုးလိုဖြစ်နေ၏သုံးလဲနှစ်နေမှာဆယ်တန်းအောင်သူတယောက်စာနှစ်ယောက်စာထွက်သည်များသောအားဖြင့်ကျောင်းဆက်မနေနိုင်ကြအဝိသင်တက္ကသိုလ်တောင်အနိုင်နိုင်ဒီတော့ရွာမှာဘွဲရပညာတတ်ဆိုလျင်ဆရာကြီးပဲသူတက္ကသိုလ်ပထမနှစ်တက်ပြီးကျောင်းပိတ်လို့ရွာခဏပြန်လာတော့ကအဖြစ်ကိုကောင်းကောင်းမှတ်မိနေသည်သူပြန်လာတော့မိုးချုပ်တူတူဖြစ်နေပြီသူပြန်ရောက်ကျောင်းသတင်းကြတော့ရွာကသူတွေကတက္ကသိုလ်သွားတက်တာဘာများထူးခြားပြောင်းလဲလာမလဲသိချင်းမြင်ချင်းကြတဲ့ဖြင့်မိအိမ်ကလေးတွေမိကွက်ကလေးတွေကင်ပြီးသူ့အိမ်ကိုဝိုင်းအောင်ရောက်ရှိလာကြသည်ကူတီလည်းသူရွာကိုပြန်လာရင်တွေ့ကြစကားပြောကြရန်ကုန်ကအကြောင်းမေးကြမြန်းကြရှိရောပင်ဒါရင်မကသေးရွာမှာအငဲဆုံးအချောဆုံးဆိုသည့်မင်းကလေးပဲလင်အိန္ဒယာရောက်ကြိုက်မကြိုက်လာပြရသည်ဒီအကြောင်းတွေဒေါခင်ဆိုးမြင့်ကိုပြန်ပြောပြလျင်သူ့ကိုအထင်ပဲကြီးမလားဟာပဲဟာကျင်လားမသိရွာမှာနေတာတော့စင်ကြတာအမှန်ပဲအမကအညာစာတွေတနည်းမျိုးလှုပ်ကြွေးသည်ရွာကလူတွေကလည်းစားစရာတွေလာဖို့သူကပို့ငါတို့အိမ်ထမင်းလာစားပါဦးဟုဖိတ်သူကဖိတ်တကယ်ဘီအိုင်ပီပဲတခါတခါကျတော့ရွာကိုပြန်လာတာက
အမနဲ့ရွာကိုသတိရလို့မှဟုတ်ရဲ့လားဇိမ်းချာချာနေခြင်းလိုများလားတွေးပြီးစိတ်မလုံခြင်းလိုဖြစ်မိသေးသည်စိတ်မလုံစရာနောက်တစ်ခုရှိသေးသည်ရွာကိုပြန်လာသည့်အခါမြို့ပြန်လက်ဆောင်လေးအနေချင်းသာပါတတ်သည်ဒီတစ်ခေါက်မှာပတ်စံပြက်နေသည်ဖြင့်အမကြိုက်တတ်သည့်ဒူးရင်းယူတော်ဈေးကြီးလိုဝယ်မလာနိုင်ကလေးတွေကတော့ထားသည့်အထက်ကကိတ်ချောက်တစ်ထုပ်နဂတိုင်တစ်ထုပ်နဲ့တကြားကပ်ပေါင်မှုကြောင့်တစ်ထုပ်သာယူလာခဲ့ရသည်ရွာမှာတပတ်ကျော်ကျော်ဈေးငိမ့်စားတော့ရသည်ဖြင့်အကုန်ကျတတ်တာလာရှိသေးသည်သူပြန်သည့်အခါအမတို့ကငွေ1,500ထည့်ပေးလိုက်သည်သည်ခုနောက်ပိုင်းပဲစီနှမ်းစီကောင်းလာသည်ဖြင့်အမတို့မှနည်းနည်းချောင်းလဲလာသည်ဒါသမီးလည်းမရှိသည်ဖြင့်သူ့ကိုယ်သာတတ်နိုင်သလောက်ပေးကမ်းခြင်းဖြစ်၏ရန်ကုန်ပြန်အောင်လို့လကနှင့်မလမငါဖြစ်သောအခါအမတို့ပေးသည့်ငွေတဲကပင်စိုက်သုံးရသည်ထုံငွေကလေးပါကုန်သွားသောအခါဖြစ်သလိုစားတောက်နေထိုင်ရင်နောက်တစ်ခါကြောင်းပိရဲ့မှရွာကိုပြန်ကောင်းကောင်းစားပြန်တော့အမပေးလိုက်သည့်ငွေကလေးကပါလာရန်ကုန်မှလုံးလည်ချလည်းပြန်ဖြစ်ဆိုသောဖြစ်စဉ်အတိုင်းနေခဲ့ရသည်ဒီတစ်ခေါက်သူပြန်တော့လဲအမကငွေ2,200ပေးလိုက်သည်သည်ရင်းရွှေကိစ္စကိုလည်းကောင်းနဲ့ထည့်ထားအောင်ဟုမှားလိုက်သည်သည်ရွာကသူတွေကလည်းပဲချံကျော်မြေပဲဆန်းအမဲကြောက်စသဖြင့်လက်ဆောင်တွေပေးလိုက်ကြသည်သည်အရင်တုန်းကရွာကနေပြန်ထွက်ရပြီဆိုရင်စိတ်မကောင်းသလိုလိုမပြန်ညင်းသလိုလိုဖြစ်ရတတ်သည်ဇာတိမြေကိုခုံမင်တက်မဲ့သောအညာသားစိတ်ကြောင့်လည်းဖြစ်နိုင်သည်ရန်ကုန်ပြန်ရောက်လျင်ဖြစ်သလိုနေဖြစ်သလိုစားရမည်အရေးတွေးပူမိသောကြောင့်လည်းဖြစ်ခြင်းဖြစ်မည်ဒီတစ်ခေါက်ကတော့တော်တော်ထူးဆန်းသည်ရန်ကုန်ကိုပြန်ကြီးသည့်စိတ်ကရွာကိုခုံမင်းသည့်စိတ်ထက်ပိုကျင်သလိုလိုဖြစ်နေ၏ရွာမှထွက်ပြီးတာစီဘက်သို့ကားစီလာသည့်အခါသူ့စိတ်သည်ရှင်လန်းတက်ကြနေသည်ရန်ကုန်ကိုအမြန်ဆုံးပြန်ရောက်ခြင်းသောဆန္ဒသည်ပြင်းပြစွာဖြစ်ပေါ်လာ၏ចောင်းကို၎င်းចောင်းသားចောင်းသူလေးများကို၎င်းတရိယာသာចောင်းမဟုတ်တာတော့သိကြသည်ចောင်းဆရာမကြီးကိုလည်းမဟုတ်ဆရာမတော်အေးအေးချစ်သူကိုလည်းမဟုတ်ဒါဆိုတယောက်ပဲကြံသည်ဒေါခင်ဆိုးမြင့်ကိုယ့်ကိုညာနေလို့လည်းမထူးတော့သဖြင့်ဝန်ခံလိုက်ရသည်သူဒေါခင်ဆိုးမြင့်ကိုသတိရနေသည်ပုံပွင့်လင်းလင်းပြောရလဲတော့လွမ်းသည်ဒေါခင်ဆိုးမြင့်နဲ့ပြန်တွေ့ရတော့မည်အကြောင်းကိုစဉ်းစားလိုက်တော့အခါကြည်လင်လှပါသောမျက်နှာလေးတစ်ခုကိုအရင်ဆုံးမြင်အောင်သည်ထို့အခါခြေပြားလက်ပြားတွေအေးကနေဖြစ်သွားသည်ဒါဆိုအချက်တစ်ချက်တော့မှန်သွားပြီထို့နောက်ခက်ကြမ်းကြမ်းလှုပ်ကမ်းမြည်ဟိနေသောယထာတန်ကိုတောင်ဖောက်ထွက်၍ကြားရသောအတန်တံပတ်ပေးရသောသပွဲတင်နိုင်တလုံးကြီးဆက်တန်လိုလိုတည့်ရဖဖဖို့ကြားသောမိုးဆက်မိုးပေါက်တန်လိုလိုတကယ်ကတော့သူ့ရင်ထဲကပုံမှန်ထက်စီးကျက်ပူမြန်နေသောနှလုံးသားလှုပ်တန်တာဖြစ်၏ဒါဆိုလျင်ကျင်းနေပြီဒေါခင်ဆိုးမြင့်ကိုသူချစ်နေမိပြီသူတော်တော်ဝမ်းသာသွား၏ဒေါခင်ဆိုးမြင့်ကိုသူတကယ်မေတ္တာစင်နဲ့ချစ်နေမိကြောင်းသိရသောကြောင့်ဖြစ်လေသည်ဒေါခင်ဆိုးမြင့်ကိုသူဖွင့်ပြောမိဆရာမဆရာမဟုခေါ်ရတာတိတ်ကရင်တွေ့စရာမကောင်းလားဘလို့ခေါ်လျင်ကောင်းမလဲဟုတ်ပြီအဆိုးလေးဟုခေါ်မိဆိုးလေးဆိုးလေးဆိုးလေးကိုကိုချစ်တယ်တကယ်တမ်းကျတော့စိတ်ကူးထဲမှာသာလွယ်သည်လက်တွေဖွင့်ပြောဖို့ဆိုတာကကဲအားလုံးမတတ်ထားဆရာကြီးကိုချစ်တာမချစ်ဘူးလားဟုကလေးတွေကိုမေးတယ်လို့လွယ်တာမဟုတ်ဒေါခင်ဆိုးမြင့်ကလည်းလက်ပိုက်ပြီးချစ်ပါတယ်ဆရာကြီးကျေးဇူးတင်ပါတယ်ဆရာကြီးဟုပြန်អော်လိုက်ပြီမဟုတ်ပြီးတော့သူသည်တသက်လုံးဘသူကိုမှတစ်ခါမှရည်စားစကားပြောခဲ့ဘူးသူမဟုတ်ဒီလိုနဲ့ယထာကရန်ကုန်နဲ့နီလာလေးလေးရောက်ရောက်ချင်းဖွင့်ပြောလိုက်မဟဲဟုသောဆုံးဖြတ်ချက်ကအားရောက်လာလေလေနောက်ဆုံးရန်ကုန်ဘူရာကြီးတို့ရထားဆိုင်ပြီးကြီးကနေရမ်းလိုက်သည့်အချိန်မတော့ရဲရဲသာကြံလီတော့သည်ဒေါခင်ဆုံးမြင့်ကိုပေးဖို့လက်ဆောင်တွေပါလာသည်သူရတွင်တယောက်တည်းကိုကွဲပြီးပေးလျင်ပြောစရာဖြစ်မိဟုသတိရသည်အားလုံးကိုခွဲပေးလို့လည်းမဖြစ်ကို့အတွက်လည်းအရန်ရိတ်ခါအဖြစ်ဖယ်ထားရအောင်မည်ဒီရဲ့ပိုင်းမှာပဲချမ်းကျော်တုတ်တလက်ပဲ့ရီဘွားတလက်အမဲကြောက်ဖို့တလက်ခုခုပြီးစားသွားမှလာကနေလောင်မည်အမပေးလိုက်သည့်ငွေကနောက်ပိုင်းရိတ်ခါရောငွေရောပြတ်သွားသောအခါထုတ်သုံးဖို့ဖယ်ထားရမည်ဆရာမကြီးကိုတော့တခုခုပေးတင်သည်ထို့ကြောင့်ပဲချံကြောနေနေမြေပဲဆန်နေနေနဲ့အမဲကြောက်သုံးလေးမြောင်းထည့်ပြီးပေးလိုက်သည်တခြားဆရာမတွေအတက်တော့မြေပဲကြောနဲ့အမဲကြောက်စီဆန်းယူသွားသည်မုတ်စားစင်ကြီးဆရာမတွေစူပြီးစားတောက်နေကြတော့ဆရာမတို့အတွက်စူပြီးအလဲမှာချပေးလိုက်သည်ဆရာမတွေဝိုင်းနေမှာဒေါခင်ဆိုးမြင့်ကိုမတွေ့ရဆရာမတယောက်ကခင်ဆိုးမြင့်တော့စားရမှာမဟုတ်တော့ဘူးဒီနေ့မုတ်စင်ကြီးသူကြူတီလေးဟုပြောသည်သူကရှိရသူပဲပေါ့ဟုပြောပြီးပြန်လှည့်ထွက်လာခဲ့သည်တယောက်ကတစုံတစ်ခုပြောလိုက်တန်ကူမတဲမကွယ်ကြားရသည်ခတ်အုပ်အုပ်ရေတန်ကူလည်းကြားလိုက်ရ၏မနေ့ကကြောင်းနောက်ကြသဖြင့်အတန်းနဲ့ခတ်တုတ်တုတ်အဝင်မှာဒေါခင်ဆိုးမြင့်ကိုပြုံးယူနာပြုံးပြီးနှုတ်ဆက်ခဲ့ရသည်မုတ်စားစင်ကြီးမှလည်းကလေးတွေစောင်းဖို့တာဝန်ကျသဖြင့်အေးအေးဆေးဆေးမဆုံးရစားသင်နေချိန်အတွင်းမှာဒေါခင်ဆိုးမြင့်တို့အခန်းဘက်တစ်ချက်တစ်ချက်လှမ်းကြည့်မိသည်သူစိတ်ထဲမှာမတွေ့ရတာအတော်ကြာနေပြီထင်နေ၏တကယ်တော့ဆယ်ရက်သာရှိသေးသည်ဒီရက်အတွင်းမှာပဲနည်းနည်းပြည့်လာသည်ပိုကြည့်ကောင်းလာသည်ဟုလည်းထင်မိ၏
ကျောင်းစင်းခေါလောင်ထိုးတဲ့ထိုးတော့ကလေးတွေအလုံးထွက်အောင်စောင့်သည်ဒေါခင်စိုးမြင့်ကပစ္စည်းတွေတိမ့်နေတော့သူရောက်သွားသည်သူ့ကိုမြင်တော့အော်ဆိုပြီးပြုံးပြသည်ဆရာနည်းနည်းဝါလာတယ်လို့ရဲ့ဟုတ်ထီးနေစာအုပ်များကိုချင်းအောင်နဲ့ထည့်ရင်ပြောသည်ဟုတ်မှာပေါ့ဆရာမဟိုမှာကောင်းကောင်းအေးကောင်းကောင်းစားခဲ့ရတာကိုကို့ရက်ကိုပြန်ရတာဆိုတော့တော်တော်ပြောမှာပေါ့ပြောတယ်ရတော့မဟုတ်ပါဘူးဆရာမရဲ့တာဝန်ဝေတရားတွေမေ့ထားလို့ရတဲ့အချိန်ဆိုတော့အနားယူတဲ့သဘောဖြစ်နေတာပေါ့လေဆရာမကိုတော့မမေ့ပါဘူးအမြဲတရားနေပါတယ်ဟုစိတ်ထဲကတော့ဆက်ပြောပြသည်အော်ဒီမှာဆရာမအတွက်အညာပြန်လက်ဆောင်ဘာရီလဲဆရာတနခါတွေပါဟုပြောပြီးတိတိရိကိုစပွဲပေါ်တင်ထားပေးလိုက်သည်အာနာဆရာကြီးဆရာရဲ့တယ်လာရတာလေးကြီးနေမှာသိမလေးပါဘူးချပ်ပစ္စည်းလည်းမြမပါလာမှာမဟုတ်ပဲမုံစားစင်ကြီးကတော့ဆရာမတွေကိုမြေပဲကြော်နဲ့အမဲကြောက်ဖို့ကြွေးလိုက်တယ်ဟုတ်တယ်ကျမကကျူတီရှိနေလို့ဆရာမမစားလိုက်ရဘူးပေါ့ဟုပြောပြီးတနခါလုံးထဲစီအိတ်ကိုကျင်းအောင်နဲ့ထည့်ပြီးကျေးဇူးတင်ပါတယ်ဟုပြောသည်ဆ ्याम ဒေါခင်စိုးမြင့်ကမော့ကြည့်သည်ဟိုလေတနခါလုံးလက်ဆောင်ပေးတာကိုတခြားဆ ्याम တွေကိုပြောမပြပါနဲ့နော်ကျွန်တော်ကဆ ्याम တယောက်တည်းပဲယူလာခဲ့တာမဟုတ်လို့ပါဟုပြောပြီးထွက်လာခဲ့သည်ဒေါခင်စိုးမြင့်ကတော့အမျိုးမျိုးစဉ်းစားရင်းကြံခဲ့လိမ့်မည်တကယ်တော့တိတ်ထွေထွေထူးထူးစဉ်းစားစရာမလိုဘလို့လမ်းမျိုးခင်းနေပြီဆိုတာအသိသားကြီးတရားဝင်နှုတ်ကဖွင့်ပြောဖို့သာလိုတော့သည်ဘာလဲဆိုတာထက်ဘတော်လဲဆိုတာသာပဒါနအချက်ဖြစ်နေပြီ။ကျောင်းကိုဆော့ဆော့ရောက်အောင်သွားသည်။လက်မှတ်ထိုးပြီးသူ့အတန်းရှိရာကိုသွားတော့တစ်ဖက်အတန်းရှိကစပွဲမှာဒေါခင်စိုးမြင့်ရောက်နေတာကိုတွေ့ရသည်။သူကဒေါခင်စိုးမြင့်စီတန်းလျှောက်သွားသည်။ဆရာဒီနေ့လာတာဆောရယ်နော်။ဟုတ်ဒေါခင်စိုးမြင့်ကနှုတ်ဆက်စကားပြောသည်။ဟုတ်တယ်ဆရာမအော်ဒါနဲ့တနခါလုံးနေကကောင်းရဲ့လား။သိတ်ကောင်းနေဆရာအမေကတနခါအကြောင်းကောင်းကောင်းသိတယ်လေ။ဆရာပြီးတဲ့တနခါလုံးနေကရင်လဲရင်နဲ့အပွေးလဲထူတယ်တဲ့ဒီမှာတနခါဝယ်ရတာမကောင်းဘူးလေအတုခဏခဏမိလာတယ်ကျမကကိုရင်သွေးလင်းရမှာဂျင်းနေတာဆိုတော့တနခါကလေးလည်းဝယ်မသုံးချင်ဘူးဒီတခါတနခါလုံးနေကကျွန်တော်တငယ်ချင်းတနခါကင်းကသူကိုရင်ဖြတ်ပြလိုက်တာလေအော်ဒါကြောင့်ထင်ပါရဲ့တိတ်မှွေးတာပဲဟုတ်ပြောပြီးမှတနခါဆိုတော့အမွေးအကြိုင်လှပပစ္စည်းဖြစ်ကြောင်းတရိယာသွားဟန်တူသည်မျက်လွာချသွားသည်တိတ်မှွေးတာပဲဆိုပြီးနမူနာမှွေးကြည့်ခိုင်းလို့ဖြစ်တာလည်းမဟုတ်ဒီနေ့တောင်ထိုးတနခါတုံးကိုသွေးလင်းလာတာလားမသိဟုတွေးမိပြီးဒေါခင်စိုးမြင့်မျက်နှာကိုဖြတ်ခနဲကြည့်မိ၏မျက်နှာမှာတော့တနခါအခန်းလင်းပြီးခရင်ဘတ်တို့လာလို့လားမသိခပ်ဖုံဖုံပဲအင်ကြီးလက်ရှိဝတ်ထားသောကြောင့်လက်အဖျားများကိုသာမြင်ရသည်ခပ်ပါပါလိမ့်ထားသောတနခါစာများကိုမြင်ရသည်ပြီးတော့ခြေထောက်တွေခြေဖုံဖုံပေါ်မှာတနခါဖူးဖူးကိုမြင်ရ၏မျက်နှာကိုတော့နောက်တစ်ချိန်ပြန်မကြည့်ရတော့ထိုးကြောင့်ကျောင်းတက်တော့မယ်ထင်တယ်ဟုပြောပြီးလှည့်ထွက်လာခဲ့သည်ထိုးခိုက်မှာပင်လေးပြေတစ်ချက်ဝေလာဟန်တူသည်တနခါနဲ့ငါဝေကနေလှိုက်လာ၏ဒီစနခါလုံးနေမကုန်ခင်မြ мян ဖွင့်ပြောရင်ကောင်းမယ်ထင်တယ်ဟုစိတ်ကူးလိုက်မိပြန်၏ထိုးဆွေကူးလေးမှာကြာကြာရင်ခွင့်မရလိုက်အထန်းထဲမှာပြဿနာတစ်ခုပေါ်လာသောကြောင့်ပင်ဖြစ်၏ကျောင်းတက်ခေါင်းလောင်းထိုးပြီးကျောင်းသားတွေစုံပြီးသောအချိန်တွင်ဒေဝီနိုင်အတန်းရှိကိုထွက်လာပြီးသူ့ရှိမှရက်သည်ဘာလဲဒေဝီနိုင်ဒေဝီနိုင်ကဘာမှမပြောဘဲသူ့ကိုငေးကြည့်ရင်ကမျက်ရည်ဝဲလာသည်။ကဲဘာဖြစ်တာလဲပြောလေဆရာကြီးကိုပြော။သမီးရဲ့ဆွဲချူပျောက်သွားလို့။ဘာဆွဲချူ။ဘာဖြစ်လို့ဆွဲချူဆွဲလာရသလဲ။ဒေဝီနိုင်မျက်ရည်ပေါက်ခနဲကျလာသည်။ကျောင်းကိုရွှေငွေလက်ဝတ်ရတနာဝတ်မလာရ။ဝတ်လာ၍ပျောက်ဆုံးနေရင်တာဝန်မယူနိုင်ကြောင်းကြေညာထားပြီးဖြစ်၏။မိဘတွေကိုအတိဖေးပြီးထားလဲဖြစ်၏။ဒီကြားထဲကဝတ်ဖြစ်အောင်ဝတ်လာသေးသည်။တို့ရတွင်လောလောဆယ်ဒီအတွက်အပြစ်တင်နေလို့မဖြစ်တော့ကလေးကငုံနေပြီ။ဒီဘောင်ဆွဲကြကဆွဲထားရတယ်ဘလို့လို့ပြောက်တာလဲဒေဝီနိုင်ကရှိုက်နေရသဖြင့်ရုတ်တရက်စကားမပြောနိုင်ပြီးမှကြောင်းမတက်ခင်တုန်းကသမီးတို့စင်ဝင်အောင်မှာရေလားကုန်းလားကစားရတယ်ကြောင်းတက်ခေါင်းလောက်ထိုးတဲ့ကြလို့အတန်းနဲ့ဝင်မဲ့လို့တော့ဆွဲကြမရှိတော့ဘူးအင်းကစားရင်းနဲ့ဆွဲကြလွှဲရင်ပြုတ်ကြတာဖြစ်မယ်အဲ့နာမှာရှာကြည့်သေးလားရှာတယ်ဆရာကြီးအလုံးဝိုင်းရှာတာပဲမတွေ့ဘူးချက်တွင်းနေပါတယ်တော့ကြာသေးလားချက်တွင်းလည်းမရှိပါဘူးတရားတော့ကောက်ကောက်သားတော့ဖြစ်နိုင်သည်ဟုတွေးမိ၏ဘာပဲဖြစ်ဖြစ်ရှာရတော့မည်ကဲအားလုံးခုံမတဲ့မတက်ရက်လက်ပိုက်ထားကြပြောပြီးတပတ်တန်းကိုလှည့်ကြည့်သည်ဒေါခင်စိုးမြင့်ကအခြေအနေကိုအကဲခတ်နေတာတွေ့၏သူကဒေါခင်စိုးမြင့်ဘက်လျှောက်သွားပြီးအခြေအနေကိုပြောပြသည်အဲ့ဒါတခြားတန်းကဆ ्याम မတွေလည်းပြောပြပါဆ ्याम ကြီးစီလည်းသတင်းပို့ပြပါကျွန်တော်အတန်းကိုရှာလိုက်ဦးမယ်ဒေါခင်စိုးမြင့်ကခေါင်းငြိမ်သည်သူအတန်းဘက်ပြန်လှည့်လိုက်၏ကောက်ရထားသူရှိခဲ့လျင်မရှာခင်ပြန်ပေးနိုင်ဖို့အခွင့်အရေးပေးရမည်ကလေးဆိုတော့ကောက်ရပစ္စည်းပြန်ပေးဖို့မှားထားတင်ထားတော့လဲပစ္စည်းကလှနေတဲ့လိုချင်စိတ်ကလေးဖြစ်လာနိုင်သည်ပြန်ပေးရကောင်းမလားယူလိုက်ရကောင်းမလားဝေခွင့်မရဖြစ်ချင်းဖြစ်နေမိထို့ကြောင့်ကဲသားတို့သမီးတို့တွေကဒီနေ့ကြောင်းမတက်ခင်ပစ္စည်းတွေဘာတွေကောက်ရထားတဲ့သူရှိလား
ဘာမှအပြန်မပြောကြသူကခဏစောင့်ကြည့်နေလိုက်ပြီးမှထပ်မိသည်ရှိသလားမရှိပါဘူးသူမျက်လုံးထဲမှာဂေါ်လိစီတို့အမတ်မထင်ရောက်သွားသည်မရှိပါဘူးဟုဩကြရာတွင်ဂေါ်လိသည်မဆိုးသလောက်ကလေးနောက်ကျနေသည်ဟုသူထင်သည်ခဏအကြာတွင်တစ်ဖက်တန်းမှလည်းဒေါခင်ဆိုးမြင့်ဤမိသားနှင့်မရှိပါဘူးဟုဖြေတမ်းများကြားရသည်ရှားတန်းတွေကအတန်တွေပါရှေ့စဉ်နောက်စဉ်ကြားရသည်နောက်တော့ဆရာမကြီးရောက်လာသည်ဒေဝီနိုင်ကိုဖြစ်ပုံအရင်မေးသည်ကျောင်းသားတွေကိုဆော့ဆော့ကအတိုင်မေးသည်မထူးကြကဲဆရာကြီးတယောက်ချင်းလွယ်ရည်တွေရှာဖို့ပဲရှိတော့တယ်နောက်ဆုံးတန်းကစရှာရင်ကောင်းမယ်ဆရာမကြီးသူကပြောပြောဆိုဆိုနောက်ဆုံးတန်းကိုရှောက်သွားသည်အတန်းဤနောက်ဆုံးလက်ဝဲချက်မှာဂေါ်လစ်တို့ထိုင်သောနေရာအဆုံးဆုံးကျောင်းသားဤလွယ်ကိုစရှာသည်ဘာမှမတွေ့ဂေါ်လိဤလွယ်ကိုရှာသည်အနာတွေတွန်းလိမ့်နေသောဖတ်စာအုပ်များအညံစာဗလားစာအုပ်များလက်နှစင်ကန့်ရှိခဲတံတစ်ချောင်းဂျင်းနှင့်ဂျင်းကျိုးဗလိဒ္ဓအကျိုးအတစ်ခုဒါပဲတွေ့သည်တခြားကျောင်းသားကျောင်းသူများ၏လွယ်ရည်ထဲမှာလည်းကလေးတွေထည့်လာလေးရှိသည့်ပလတ်စတစ်အယုတ်အသေးဖွဲကလေးတွေတရေကွင်းပို့စကတ်အဟောင်းပင်ပေါ်ပေါ်လုံးအဟောင်းစသည်တို့သာတွေ့ရသည်တခြားအတန်းတွေကလည်းမတွေ့ကြောင်းသတင်းလာပို့ကြသည်ဒေဝီနိုင်ကတော့ငိုနေပြီဆရာမကြီးကကလေးချင်းနဲ့အောင်ပြောက်သွားသည်ဆိုသောနေရာကိုခေါ်သွားပြီးထက်ရှာသည်မတွေ့ဒီလိုကိစ္စမျိုးမှာစီကန်းကိုမလိုက်နိုင်ရကောင်းလားဟုကလေးကိုဖီပီဆူးနေလို့ဘာမှမထူးနိုင်ထို့ကြောင့်ဒေဝီနိုင်ကိုချော့မော်ပြီးအတန်းနဲ့ပြန်ပို့ရသည်ရှင်းငွေပစ္စည်းမယူလာဖို့ကြိုတင်တတိထားပေးပြီးဖြစ်၍ခုကိစ္စမှာအเจ้าနေနေဘာမှတာဝန်မရှိတိုးတန်အောင်ဒေဝီနိုင်၏မိဘတွေကရက်စကန်တိုက်နာတို့ဘာလို့လှုပ်ချင်လှုပ်မည်ထို့အခါရက်စကန်ကလည်းတာဝန်ရစစ်စစ်မေးမြန်းမှုတွေလုပ်ကြမည်ကိုနေမဆိုင်တော့လဲအလုတ်တော်ရှုံးအောင်မည်ကြောင်းအတွက်လည်းမကောင်းအရက်ထက်ကလူတွေမျိုးမျိုးမှတ်ချက်ချကြအောင်မည်သူ့စိတ်ထဲတိကောက်ဖြစ်နေသည်ဒီကိစ္စနဲ့ပတ်သက်ပြီးတခုခုတိထားသလိုထင်နေ၏ဘာလဲဆိုတော့စဉ်းစားမရဝိတရားအတိုင်းစာတင်နေရတော့လဲစိတ်ထဲမရှင်းမဲ့ဖြစ်နေ၏မုတ်စားစင်းကြောင်းကောင်ထိုးပြီးကျောင်းသားတွေပြည့်ထွက်သွားကြတော့အချင်းချင်းမှာတစုံတစ်ခုကိုဖြတ်ခနဲတရိယာလိုက်သည်မနေ့ကကျောင်းဝင်းနဲ့အဝင်လာတစ်ဖက်မှာပြေးလာသောကျောင်းသားတယောက်ကသူ့ကိုဝင်တိုက်မိမည်လို့ဖြစ်သွားသည်ဂေါ်လစ်ဖြစ်၏ဟဲ့ကောင်ဘလို့ဖြစ်တာရောကတော့ဆရာကြီးပြမဆူဆိုလက်ကနေထွက်ပြေးသွားသည်ထိုးချက်သည်စဉ်းစားစရာဖြစ်၏ဂေါ်လိသည်ဆရာတယောက်လုံးလာနေသည်ကိုမပြင်ပဲဝင်တိုးလူနီနီဖြစ်အောင်ဘာကြောင့်ရည်ကြီးတော့ပါပြေးလာသနည်းကျောင်းဝင်းနဲ့ဝင်ပြီးမှဘာကြောင့်ကျောင်းပြင်သို့ပြန်ပြေးထွက်ရသနည်းပြီးတော့ဂေါ်လိသည်ခတ်ရှုပ်ရှုပ်လုခဲ့တတ်သောတာရကတွေကလည်းရှိသေးသည်သူမုတ်စားတန်းဘက်ကိုထွက်ခဲ့၏ကျောင်းမုတ်ကျောင်းမုတ်ဆိုင်တွေရှိခလန်းလန်းမှကြည့်သည် why on where you စားတောက်နေကြသောကလေးတွေကြားမှရှာသည်ကြာစံတုတ်တဲ့အတော်ကြီးဆိုင်ရှိမှာဂေါ်လစ်ကိုတွေ့ရသည်သူကကြောဘက်မှာပတ်ပြီးမနီးမွေးမှာအခဲခတ်သည်ဂေါ်လစ်သည်ကြာစံတုတ်ပကံကိုလှမ်းယူပြီး15ကျပ်တန်တရွက်ပေးလိုက်သည်ပြန်အန်းငွေကိုအိတ်ထဲထည့်သည်ကြာစံတုတ်ကိုဘလို့ပလောင်းစားသည်ခနာချင်းကုံသွားသည်ကြာစံတုတ်ဆိုင်မှာထွက်ပြီးနောက်မုံမျိုးစုံဆိုင်ဝင်သည်ဇီးတုတ်တစ်ထုပ်နှင့်နေကြာစစ်တစ်ထုပ်ဝဲသည်ဂေါ်လစ်၏ပုံစံမှာပုံမှန်ဝဲစားနေကြဟန်ပန်းနေမတူရုတ်တရက်ငွေအစုလိုက်ပုံလိုက်ရသောသူတယောက်ဟိုဟာဝဲအားကောင်းလို့ဒီဟာဝဲအားကောင်းလို့ဆိုပုံမျိုးဖြစ်နေသည်ဖြစ်နိုင်ရတော့တော်တော်များနေပြီထို့ကြောင့်လာယာလန်းကလေးစီကနေပြီစောင့်နေလိုက်သည်ဂေါ်လစ်သည်ဇီးတုတ်ကိုပါးစပ်နှင့်ကိုက်ဖောက်၍မြေရေရှက်၍စားရင်းလျှောက်လာသည်သူ့ကိုမြင်တော့ခြေတလန်းတုံသွားပြီးမှဆရာကြီးစားပါအောင်ဟုပြောသည်သူကဂေါ်လစ်မုန်းနေကများလာကြီးလားကွာမင်းငါမိုးဖို့ဘလောက်တောင်ပေးလိုက်လို့လဲဂေါ်လစ်ခဏစဉ်းစားပြီးဟိုတွင်ငါးချက်ဆရာကြီးဂေါ်လစ်ညာနေပြီထို့ကြောင့်ကဲဂေါ်လစ်မှန်မှန်ပြောစမ်းမင်းမှာပါးစပ်ငါးချက်ထက်မကရှိရဲ့အဲ့ဒါဘယ်ကရတယ်လဲဂေါ်လစ်ဖြုံသွားသည်ကျွန်တော်ကောက်ရတာပါကောက်ရတာဘာကောက်ရတာလဲပတ်စံလားတခြားပစ္စည်းတခုလားကြောင်းပိတ်မိနေပြီဖြစ်ကြောင်းဂေါ်လစ်တီသွားသည်ထိုးကြောင်ဝင်ခံသည်ဆွဲကြိုးပါဆရာကြီးအခုအဲ့ဒီဆွဲကြိုးပမာလဲကျွန်တော်ရောင်းလိုက်ပြီဘာရောင်းလိုက်ပြီကြောင်းမတက်ခင်ဂေါ်လစ်ရေးကြီးတော့ပြေးထွက်သွားတာဖြတ်ခနဲ့တရိယာသည်မင်းပမာရောင်းလိုက်တယ်လဲဂေါ်လစ်ခဏစုံဆိုင်ဆိုင်ဖြစ်နေပြီဟင်ဟုထပ်မေးမှလက်ထိန်နာကပလင်းဆိုင်ပါကဲလာမင်းငါကိုလိုက်ပြဂေါ်လစ်လက်ကိုဆွဲပြီးခေါ်သည်ဂေါ်လစ်ကတစ်ချက်တွန်းငနဲ့ဖြစ်ပြီးမှငင်းလို့မရမှန်းတိပြီးလိုက်လာသည်လမ်းမှာထပ်မေးကြည့်သည်ဆွဲကြိုးကိုမင်းဘလောက်နဲ့ရောင်းလိုက်တာလဲ20ဘာ20ခလင်းမုံနှက်ချပြီးဝယ်လိုက်ဟန်သူသည်ပြဿနာကတော့တိတ်မလွဲဟုခံမှန်းရသည်ဂေါ်လစ်ကဆက်ပြောသည်သူ့ဆွဲကြိုးကအစ်စ်မမဟုတ်ပဲအင်ကြီးပါဘလို့ကွာဟုတ်တယ်ဆရာကြီးဈေးထဲမှာ50နဲ့ပဲရောင်းတဲ့ရွှေဆွဲကြိုးအတူကြီးပါဒါကြောင့်20ပဲရတာပေါ့ဂေါ်လစ်လိုက်ပြသည့်ဆိုင်သို့ရောက်လာသည်သတင်းစာဆက်ကူတို့ပလင်းတို့တဆင့်ပြန်ဝဲသည့်ဆိုင်ရှေ့မှာဂေါ်လစ်တို့လူမျိုးကလမတယောက်ထိုင်ပြီးပစ္စည်းအမျိုးအစားတွေခွဲခြားရွေးနေသည်သူတို့ကိုမြင်တော့အလုတ်ကိစ္စထင်၍မေးမိပြုဤမှဂေါ်လစ်ကိုတွေ့သွားသည်ကျောင်းဆရာဝတ်စာဝတ်ဆင်ထားသူကိုတစ်ချက်ကြည့်သည်
အမကြီးကျွန်တော်တခုမေးချင်လို့ဒီကလေးကအမကြီးစီမှာဆွဲကြိုတကုံလာရောက်နေဆိုဟာမဟုတ်ပါဘူးဒီကောင်လေးရှေ့ရှေ့ရှေ့လောက်တာဟုတ်မြင်းကြီးထိုးစဉ်ကလေးမတယောက်ထွက်လာသည်သူ့လည်းပဲမှာဆွဲကြိုတကုံဒီမသားမလေးကဟုတ်ရေရွတ်ပြီးစကားမဆက်ပဲနေလိုက်သည်ခေါလိမင်းရောက်ခဲ့တာအဲ့ဆွဲကြိုလားခေါလိခေါင်းငင်းပြသည်ကဲအမကြီးဒီဆွဲကြိုကကျောင်းသူလေးတယောက်ရဲ့ဆွဲကြိုပါသူကကောက်ရပြီးအမကြီးစီလာရောက်တာအဲဟုတ်ကျမသမီးလေးကအတင်းလိုချင်တဲ့ပူစားလို့ပါကဲပါလေအဲ့ဆွဲချိုကို20နဲ့ရောင်းခဲ့တယ်လို့ပြောတယ်အခုကျွန်တော်20နဲ့ပဲပြန်ဝေပါမယ်ကဲခေါလိမင်းထဲကပတ်စံနေထုတ်ကျွန်တော်မှ14ရက်ပဲကျန်တော့တယ်ဆရာကြီးအေးပါအဲ့ဒါပဲထုတ်ခေါလိကဆက်တန်တရွက်နဲ့ကြက်တန်လေးရွက်ထုတ်ပေးသည်သူက6ကြက်ဆိုက်ပြီးမိမကြီးကိုပေးလိုက်ဤမိမကြီးကသူ့သမီးလဲမင်းမှဆွဲချိုကိုဖြုတ်သည်ကလေးကဖြုတ်မခံပဲအော်ငိုသည်မိမကြီးကငါလှုပ်လိုက်ရဟိုမှာနေမေလင်းကလာတောင်းတယ်မတွေ့ဘူးလားသူ့မျက်နှာရှိန်ကနေဖြစ်သွားသည်မိမကြီးကရှယ်ရမ်းရမ်းပြီးကလေးကိုရိုင်မောင်းပုံမောင်းလှုပ်ချင်သေးသည်သူကကလေးနဲ့မဆိုင်ပါဘူးဗျမလှုပ်ပါနဲ့ဟုတ်မျက်နှာတီတီနဲ့ဟန့်လိုက်တော့ကြောင့်မရိုက်ဖြစ်လိုက်ထို့အခါဂေါ်လစ်ဖက်လှည့်လာပြန်သည်ဆွဲချိုကိုပြန်ပေးရင်းဒီကောင်လေးကလည်းမလဲရှုပ်လှုပ်ချင်တယ်ပြောတော့တမျိုးကျေးဇူးပဲအမကြီးသွားပါအောင်မယ်ဟုတ်စကားဖြတ်ပြီးထွက်လာခဲ့သည်ကဲဂေါ်လစ်ဘယ်လိုလုပ်ကြမလဲဟုတ်လမ်းမှာသူကမေးသည်ဂေါ်လစ်ကကျွန်တော်ခိုးတာမဟုတ်ဘူးကောက်ရလို့အေးဘာပစ္စည်းပဲကောက်ရကောက်ရဆရာကြီးစီအပ်ရမယ်ပိုင်ရှင်ကိုပြန်ပေးရမယ်လို့ဆရာကြီးခဏခဏမှားထားတယ်မဟုတ်ဘူးလားဟုတ်ပါတယ်ကဲဒီတော့မင်းမှာအပြစ်ရှိတယ်ဂေါ်လိစိုးရင်မျက်တိမျက်နှာဖြစ်သွားသည်ခုကိစ္စကိုခွင့်ကောင်းယူ၍ဂေါ်လိဤအကျင့်ဇာရိတကိုပြုပြင်ဖို့ကြိုးစားရမည်မင်းကငါပြောမယ်ဂေါ်လိအခုအကြောင်းကိုသူများတွေသိသွားရင်တိတ်ဆက်စရာကောင်းမှာနော်ဆိုပြီးဂေါ်လိကိုခဲခတ်ကြည့်သည်ဂေါ်လိမျက်နှာငယ်နေကြောင်းတွေ့ရသဖြင့်နည်းနည်းထပ်ခြောက်လိုက်သည်ခုကိစ္စကဆွဲကြိုအတူဖြစ်နေလို့တော့ရွှေစစ်တာဆိုရင်မင်းကိုဖမ်းလို့အောင်ရတယ်အေးဒါပေမဲ့မင်းကိုအခွင့်အရေးတစ်ခုပေးမယ်ခုကိစ္စကိုဆရာကြီးဘယ်သူ့ကိုမှမပြောဘူးဆွဲကြိုကိုတနေရာကပြန်ရှာတွေ့တယ်လို့ပြောလိုက်မယ်ဂေါ်လိမျက်နှာဝင်းကနေဖြစ်သွားသည်အေးဒါပေမဲ့မင်းငါ့ကိုဂရုတစ်ခုတော့ပေးရမယ်နောက်ကိုဘာပစ္စည်းပဲကောက်ရကောက်ရယူမထားရဘူးဆရာကြီးစီအံ့ရမယ်နောက်ပြီးသူများပစ္စည်းကိုသူများမသိအောင်မယူရဘူးအဲ့လိုမျိုးတွေနောက်တစ်ခါထပ်လုပ်တယ်ဆိုရင်မင်းကိုငါမညာနိုင်ဘူးဟုတ်ပြီလားဂေါ်လိခေါင်းငိမ့်သည်သူတို့ကျောင်းဝင်းထဲပြန်ဝင်လာတော့ကျောင်းထောင်ပြန်တက်နေပြီသူကဂေါ်လိကိုအတန်းနဲ့သွားခိုင်းလိုက်ပြီးဆရာမကြီးရုံငန်းစီတို့လာခဲ့သည်ဂေါ်လိကိစ္စကိုဆရာမကြီးအားပြောပြလိုက်သည်ဆရာမကြီးကလည်းဆရာဆောင်ရွက်ပုံတင့်လျော်ပါတယ်ဟုပြောသည်ခုနောက်ပိုင်းမှာကိစ္စတော်တော်များများကိုအတိပေးတိုင်ပင်လေးရှိတော့ဒုတိယကိုလည်းပြောပြပြီဒေါခင်ဆုံးမြင်ပဲဖြစ်သည်ဂေါ်လိသည်ကျောင်းဖွင့်ဂါဇုံဒုံက60 90တန်းသောလက်ပတ်နာရီပတ်လာနိုင်သည်နောက်ပိုင်းလက်ပတ်နာရီမပတ်နိုင်တော့သည့်အပြင်အဝတ်စားကလည်းခက်ဆုတ်ချာချာဖြစ်လာသည်မိုးဘိုးကလည်းပုံမှန်ရပုံမပေါ်တော့သူမိဘတွေကစီးပွားရေးအခြေအနေကြာဆင်းလာခြင်းဖြစ်မိသို့နှင့်သူမိဘတွေအကြောင်းတတ်နိုင်သည်များစုံစမ်းကြည့်သည်စိတ်မကောင်းစရာအချက်လက်တွေကိုသိရ၏ဂေါ်လိဤအဖေကအမှုတစ်ခုဖြင့်ထောင်ချနေသည်အမှုဆိုတာကလည်းခိုးမှုလို့လို့ကပိုက်နိုင်မှုလို့လို့မသိကြမရေရာသူ့အဖေရှိစဉ်ကထုံထောင်လေးလေးနေနိုင်သည်အဖေထောင်ချသွားတော့သူ့အမေကြုံရကြရအလုပ်လုပ်ပြီးတွေးမွေးနေရသည်ဂေါ်လိအောက်မှာညီမနှစ်ယောက်ရှိသေးသည်ဟုသိရ၏ဂေါ်လိမှာသူ့အဖေဗီဇာသွေးပါသလားဒါမှမဟုတ်အတူပြင်အတက်တင်ခြင်းပဲလားပြည်သူများပစ္စည်းကိုခိုးတာဝတ်တာမကောင်းကြောင်းဂေါ်လိကိုဆုံးမရခြင်းသည်သူတို့မိသားစုကိုထောင်ထောင်လေးလေးထားနိုင်သောသူ့အဖေ၏အလုပ်ကံကိုစော်ကားသလိုလိုဖြစ်နေသလားဂေါ်လိကတော့ဒါမျိုးတွေကိုမကောင်းသောအပြုအမူဟုနားဝင်လက်ခံနိုင်ပါမည်လားအဘယ်ပြပြကြောင်းထားပြအောင်ဆက်ထားနေတဲ့တော့ဂေါ်လိအမကြီးအမျိုးမြင်ရှိမှုကိုတော့ချီးကျူးရလိမ့်မည်။ဒါလို့ဆိုတော့ဂေါ်လိကိုဝိုင်းဝန်းထိမ့်သိမ့်တက်မှတ်ပေးနိုင်ဖို့အခွင့်အလမ်းရှိသည်ဟုဆိုရမည်။ဂေါ်လိမှာသူချိမ့်ချောက်ထားတော့ကြောင့်လားသူ့ဘာသာပဲအချက်တရားလေးနဲ့ထိမ့်နေလားမသိပြဿနာသိပ်မတွေ့လာတော့။သူကလည်းတပတ်တစ်ခါလောက်မဟုတ်ဝဲကျွေးသည်။ဆရာမကြီးကအခါအားလျော်စွာခဲတံပေးတံဗလာဆောက်စသဖြင့်ပေးသည်။ဒေါခင်ဆိုးမြင့်ကမကြခဏဆိုသလိုဂေါ်လိရေဆရာမကိုနေရာသစ်တစ်ထုပ်တောက်ရပေးစမှာမင်းလည်းတရားဖို့ဝယ်စားဆိုပြီးနိုင်တော့ဝင်ကူသည်ဒီလိုနဲ့ဂေါ်လိအခြေအနေမှာတိုးတက်လာခဲ့သည်ဘာပစ္စည်းပဲကောက်ရကောက်ရလာပေးရမည်ဟုသူကဆိုထားခဲ့သည်ဂေါ်လိမှာမျက်စိလည်းလျင်နေရာတကာလည်းရောက်တဲ့သူမှမကြာခဏပစ္စည်းကောက်ရတတ်သည်ကောက်ရတိုင်းလည်းလာလာအပ်တတ်သည်လက်ဆုပ်စာလောက်ရှိ၍သူများလွှတ်ပစ်ထားသောခဲတံလက်သက်ကုန်လောက်ရှိသည့်ခဲပြက်အပိုင်းစာလေးတွေကနောက်ဆုံးတွယ်ကျိတ်တို့ကလစ်တို့ကစာလာအပ်သဖြင့်ပြုံးရသည့်အချိန်ပေါင်းမနေတော့သူတိုင်အောင်သူဤအကောင်းဘက်ရောက်လာသောစိတ်တက်လေးကိုအားပေးခြင်းဖြင့်အတ္တမြပစ္စည်းကိုလက်ခံရသည်သူကိုချီးကျူးစကားပြောရသည်ဂေါ်လိကလည်းဒါကိုကြည်ညူးတာယာတတ်လေသည်အိမ်မြန်ရောက်တော့အင်းရှင်အတော်ကြီးကစားတဆောင်ကြောင်းနေသည်ဟုပြောပြီးပေးသည်စာအိတ်ပေါ်ကလက်ရည်ကိုကြည့်ပြီးရောက်ဖကိုချစ်စီကမှန်တိလိုက်၏စာကိုဖောက်ဖက်သည်အိတ်ပေါ်မှာကိုချစ်ကလိမ့်စာရေးပေးခြင်းသာဖြစ်သည်
အထက်ကစာကအမရေးလိုက်နေတာဖြစ်သည်စာကိုကြည့်ပြီးမျက်လုံးပြူးကျင်သွားသည်ရင်းရွှေနဲ့ကိစ္စကိုအမကတော့မြဲမြဲစီစဉ်လိုက်ခြင်းနဲ့လက်ထပ်ပြီးရင်ရန်ကုန်ကိုရင်းရွှေကိုခေါ်ခြင်းလဲခေါ်သွားတို့ဒီမဟုတ်မင်းလောက်ကထွက်ပြီးမိထီလာကကိုချစ်တငယ်ချင်းပွဲရုံမှာဝင်လို့ချင်လဲရတယ်သူတို့မှာယုံကြည်ရမယ့်လူရင်းတယောက်လိုတယ်ပြောတယ်ဇေယျငင်းတလ3000လောက်ပေးမတဲ့နောက်ပိုင်းကိုကျန်းကျင်သွားရင်တော့ပွဲရုံခွဲထောင်ဖို့အရင်ကြီးလဲထုတ်ပေးပါမယ်ဆိုတယ်အေးလေဒါကတော့တင့်တယ်လို့ကြည်စီရတာပေါ့ဒီတိုင်းဆိုရင်အချိန်တွေကတော့တိတ်မလွယ်လားကြီးအမောက်ကိုသူကစကားနဲ့ရန်စဲသဘောဖြင့်ရင်းရွှေကငဲပါသေးတယ်နောက်တော့ကြည်လုတာပေါ့ဟုချွေးတိတ်ခဲ့သည်အမကတကယ်မှတ်ပြီးသူ့စိတ်ကူးနဲ့သူရှောက်လုံနေသည်ကူကိစ္စကိုမျှောထားလို့မဖြစ်တော့ခုတော့တော်တော်စကားကြုံသွားပြီလားမသိကြုံလည်းမတက်နိုင်စိုးစိုးစီဇလန်းကိုဖြတ်မှာပဲဖြစ်မိမျက်နှာပူစရာလဲအမဘာသာကြည့်လို့ပြီတော့ရင်းရွှေကိုမယူနိုင်ဘူးဆိုတာတော့နဲ့အမကလက်ခံပြီးမဟုတ်ငါမောင်ငါဖြောင်းကြရင်ရမှာပဲဆိုပြီးဆက်လုပ်ချင်လို့မိဒီတော့တနည်းပဲရှိသည်ရန်ကုန်မှာမင်းမရနေပြီလို့ပြောမလားဒီလောက်တော့ပြောလို့မဖြစ်သေးဘူးအမကယုံရတာမဟုတ်ရန်ကုန်ဆင်းချလာနိုင်ပြီခက်မိရန်ကုန်ရောက်လာလို့ပြစရာမင်းမမရှိရင်ဟာတာစကားတွေတဲကလို့တယောက်ကိုတယောက်မိမတူအဖြစ်ငါရမလို့ဖြစ်နေလိမ့်မည်အကောင်းဆုံးကတော့ရွာကိုပြန်ရောက်တော့ကအမဆူမဆူလို့မပြောပြခဲ့တာရန်ကုန်မှာကျွန်တော်လက်ထပ်ဖို့ဂရီပေးထားတဲ့မိန်းကလေးတယောက်ရှိရယ်သူကကြောင်းစရာမှာပဲရန်ကုန်သူမဟုတ်ပါဘူးဘကိုးဘက်ကပါတိတ်ရိုးတယ်ချောလဲချောပါတယ်အမမြင်သဘောကျမှာပါစသဖြင့်စားတဆောင်ရေးပြီးအမစီထဲလိုက်ဤစားဖက်ပြီးလင်းအမတော့အံ့ပဲအံ့ဩမလားစိတ်ပဲဆိုးနေမလားမသိအခုလိုအမကိုအတီးပေးလိုက်တဲ့အတွက်တစ်ဖက်မှာကိစ္စအေးသွားသလိုတစ်ဖက်ကလည်းပြဿနာတစ်ခုရှိလာသည်စာထဲမှာရေးထားသည့်အတိုင်းတကယ်ဖြစ်အောင်လုပ်ဖို့တာဝန်ရှိလာခြင်းပင်ဖြစ်၏။ဘာဖြစ်ဖြစ်ဒေါခင်ဆိုးမြင့်ကိုအနည်းနဲ့အမြန်ဖွင့်ပြောရတော့မည်။ဒီလိုမပြောမဖြစ်အောင်လုပ်ချင်လို့ပဲအမစီကိုဆာရေးလိုက်မိတာမသိကိုကိုကိုတက်တီမွေတွန်းအားပေးခြင်းနဲ့မှတိတာနေတာတော့အမှန်ပဲ။အမြန်ဆုံးဖွင့်ပြောမှဖြစ်မည်ဆိုသောဆုံးဖြတ်ချက်သည်စိတ်ကူးအစစ်မှပဲရှိသေးသည်။ဒီထက်တက်မလာသေး။မနှက်ဖြန်ပြောပြန်အောင်ပြောမည်ဟုတန်တိတန်ချထားခဲ့ပြီးမှနောက်တနေ့လေရောက်ရောညသိထားသည့်မိုးပြန်ဘူပေါင်းတလုံးလိုအားရနေတတ်တာအချိန်ချင်းဒီနေ့တော့အချိန်နေပဲဆိုအားခဲ့ပြီးမှကြောင်းလေရောက်ပြောဆရာမကြီးကလုပ်ဝိစာတစ်ခုနဲ့အပြင်ကိုခိုင်းလို့သွားရာတို့လူမလစ်လို့မပြောလိုက်ဖြစ်တာတို့နဲ့ဂျုံရသည်စားနေရေးပြီးပြောဖို့ဆိုတာကလည်းဒီတက်ရရောက်နေသောကျောင်းစီယာတယောက်အတွက်မတင့်တယ်ပြန်ကြီးဒီလိုနဲ့ဒီစမှာကျောင်းပရက်ကိုတိုင်းခဲ့သည်အမနဲ့လောလောဆယ်ရင်းမဆိုင်ခြင်းသည်ဖြင့်ရွာကိုမပြန်ပဲနေလိုက်သည်အမကလည်းသူရေးလိုက်သောစားကြောင်းစိတ်ဆိုးသွားသလားမသိစားမပြန်ရေးပဲနေသည်ကျောင်းပွင့်ရဲ့အတွင်းမှာပဲစာဖတ်လိုက်လပည့်ရေးဆိုင်ထိုင်လိုက်နေတာအချိန်ကုန်ခဲ့သည်ဒေါခင်ဆိုးမြင့်တို့အိမ်သွားလေရကောင်းမလားစဉ်းစားမိသေးသည်သူ့မှာတလောက်တက်တည်မရှိရောင်ချာချာလုံနေရင်ကျောင်းပွင့်ရဲ့ပြန်ရောက်လာသည်ဟိုတခါတုန်းကရွာကိုပြန်နေရင်အဝေးကတရိယာတာကုဟာကရန်ကုန်မှာအတူတူရှိနေပါလျက်ကိုတက်တည်နဲ့ကိုမတွေ့ရတာတရိယာမိရာချင်းတော့တူတူပဲဟုထင်သည်ကျောင်းစာဖွင့်သည့်နေ့မှာစိတ်လှုပ်ရှားတက်ကြစွာကျောင်းပြန်တက်ခရပြန်သည်ဘလို့လဲဆရာတိတ်အချိန်မဆွဲနဲ့နော်ခင်ဆိုးမြင့်ကတော့ချောတော့သဘောကျတဲ့သူများမှာပဲတော်ကြမောပြီးကြံခဲ့မယ်နော်ဆရာမတို့အေးချစ်ကစကားဆက်ပြီးတိုက်တွန်းလာပြန်သည်ဒီတခါတော့အရင်လိုအကြောက်ကံမငင်းမိပဲပြုံးယုံသာပြုံးနေလိုက်မိဆရာမပြောရင်ကျမပြောပေးရမလားဟုတ်ဒေါ်အေးချစ်ကနောက်တလူလိုပြောင်းတလူလိုလှုပ်ပြီးတွေးတိုးဆန်းသည်ဒေါ်အေးချစ်ကိုပဲအောင်သွေးခိုင်းရကောင်းမလားတွေးမိသေးသည်ဒါကြတော့လေတက်သည့်နေရာကြာလွန်သည်ဟုထင်၏ဒေါ်အေးချစ်တို့အနေဖြင့်အတွေ့အကြုံရင်းချက်သူများပြီးပြီးသူမျက်နှာအမူအရာကိုကဲ့ခတ်ကြည့်ပြီးအတွင်းစိတ်ကိုခံမှန်းသိရှိသွားနိုင်သည်ဒေါခင်ဆိုးမြင့်ကိုလည်းဆရာဦးမြင့်ကြီးကစိုးကိုစိတ်ဝင်စားနေပုံရတယ်ဟုပြောမှသိကြသည်ဒီတော့ပြောစရာရှိတာမြင်မြန်ထက်ထက်ဖွင့်ပြောလိုက်ဖို့သာရှိတော်သည်တခုပဲရှိသည်ဒေါခင်ဆိုးမြင့်ကတော့သူ့အဖို့ဘလို့သဘောထားနိုင်တယ်လဲဆိုတာရေဝူရသဘောပြောရရင်တော့မဖြစ်နိုင်ကြအကြောင်းမရှိသူ့တိုင်အောင်ဒီလိုကိစ္စမျိုးဆိုတာမသေးကြသေးပဲအဆုံးစုံတွေးလျင်ကိုကိုကိုအထင်ကြီးရကြမည်ဒီလိုအခြေအနေမျိုးမှာအမစီကစားတစောင်းရောက်လာခဲ့သည်မောင်မြင့်ကြီးအမစာရေးလိုက်ပါတယ်ခရစ်စမတ်ကျောင်းပရက်တုန်းကဘာကြောင့်ရွာကိုပြန်မလာရသလဲအမကတော့မင်းလာလိုက်မှချင်းတီပဲဆိုပြီးမင်းလာမယ့်ရက်ကိုမှန်းပြီးဟင်းနေချက်ထားသေးတယ်မင်းကိုကလည်းမင်းကိုမျှော်နေပဲကောအေးလေမင်းမလာတာပဲခက်ကောင်းကောင်းရယ်ဘာကြောင့်လဲဆိုတော့ရင်းရွှေတို့တားမိကိုမျက်နှာပူစရာဖြစ်နေတာကိုအခုတော့ရင်းရွှေလည်းအိမ်အောင်ပြုတ်သွားပါပြီမလိုင်ကကိုသိန်းဝင်းဆိုတဲ့သူနဲ့ပဲအဲ့လူကအသက်တော်ကြီးပါပြီဒါပေမဲ့ကုံက30လောက်ပိုင်နေဆိုတော့ကောင်မလေးတို့တားမိချောင်းချောင်းလေးလည်းဖြစ်သွားတာပေါ့ရန်ကုန်မှာမင်းလက်ထပ်ဖို့ထားဖို့ရည်စူးထားတဲ့မင်းကလေးရှိနေတဲ့လူကြတော့အစပထမတော့အမလည်းစိတ်ပူမိတယ်အမကိုချိုးပြီးအတီးပေးဖို့မရအောင်ခေါင်းလာလို့စိတ်ဆိုးမိပါသေးတယ်နောက်ပြီးကြတော့မှရန်ကုန်သူမဟုတ်ဘူးဆိုလို့စိတ်သက်သာရရသွားတယ်မင်းအမမင်းကိုလည်းကြောင်းစရာမှဆိုရင်တိတိကျကျဖြစ်မှာပါလို့ပြောတယ်အမတို့သဘောကလည်းလူငယ်ချင်းသဘောမျှပြီးနေကြပြီးပဲဟာတိတ်အချိန်မဆွဲကြည့်ရင်ဒီຫນွေကြောင်းပွေရဲ့ဆိုရင်ဘက်နဲ့နေမလဲစဉ်းစားပါ
အမားတို့ရန်ကုန်လာပြီးတဖက်မိဘတွေကိုပြောဆိုပေးဖို့လည်းကြိုးကြိုးတင်းတင်းပြောပါဒါမှဒီကလည်းစီစဉ်ရရှိရစီစဉ်နိုင်အောင်ပေါ့မင်းကိုကလည်းကိုယ့်ဘက်ကဂုဏ်ငယ်ရအောင်လက်ထပ်ပွဲကိုအတော်အသင့်ခန်းခန်းနားနားဖြစ်အောင်ကြိုးစားပြီးလုပ်ပေးဖို့ပြောတယ်မင်းကလေးကိုအမားတို့လည်းမြင်ဘူးထားရအောင်ဓာတ်ပုံတပုံလောက်ပို့ပေးလိုက်ပါကွယ်အမားတို့ကတော့လှုပ်ချလိုက်ပြန်ပြီထုံးစံအတိုင်းအချောင်းအချက်ကလေးတစ်ခုရတာနဲ့တခါတည်းအဆုံးစီဇွတ်တင်ချလိုက်တာပဲဘာဖြစ်ဖြစ်တခုတော့ကောင်းသည်တစ်ဖက်ပြဿနာတစ်ခုကရှင်းသွားတော့တစ်ဖက်မှာအပုံဩလိုက်ဖို့သာရှိတော်သည်မော်လို့လည်းမဖြစ်တော့ဒီຫນွေຈ້ານໄປຄິນມາດໍຄິນຊົມມິກູພ່ນບ ્યો ປິອອງບ ્યો ຢາມີອພີກໍວ່າຢາກຫຼຸດີດາມາຈ້ານໄປແຍຍາປ່ຽນດີອຄາມິງລາຕະລິນກ້ອງກູແຕ່ສ່ອງຕ້ານໄດ້ມີດີດໍມະນະພັນມາພ່ນບ ્યો ປິອອງບ ્યો ຢາມີພິປິຄາຄາຍင်းສັນຄັນຢາດາມິບໍ່ຜິດປາຊີແນ່ຫຼຸດາສູຕ້ອງຢາໄປດີစိတ်ရှင်လန်းတက်ကြွစွာအိယာကနူခဲ့သည်မျက်နှာတစ်ဖို့ရေကပင်ကိုထွက်လိုက်သောအခါရာသီဥတုကပုံမှန်မဟုတ်ကြောင်းသတိပြုမိ၏စောင်းနှောင်းဖြစ်သောကြောင့်အေးဒံမကုံသေးသည့်တိုင်ကောင်းငင်ကကြီးလင်းနေသည်ခုကြတော့အုံမှိုင်းမှန်းဖြစ်နေသည်ကောင်းငင်ကမော့ကြည့်တော့မိုးသားတွေကိုတွေ့ရသည်လေကနည်းနည်းထန်ညင်သလိုလိုရှိပြီးတိမ်မဲပပတွေတရရိပ်ပြေးနေ၏စိတ်ထဲမှာတော့နည်းနည်းတော့လေးကျင်သလိုလိုထင်ညင်သလိုလိုဖြစ်မိ၏နမိတ်လေးပါးတွေယုံတက်လို့တော့မဟုတ်နောက်မှတစ်ခုသွားစဉ်းစားမိသည်သူတို့အညာမှာဆိုလျင်မိုးကိုအမျော်ကြီးမျော်ရသည်မိုးရွာလျင်ပြောရသည်မိုးနှံသည်အောင်မြင်ခြင်းယနံ့ဖြစ်၏ဒီတော့သူ့လိုညာသားတယောက်ဖို့မိုးရွာခြင်းသည်လက်ကောင်းသည်ဟုဆိုနိုင်၏မနက်ပိုင်းတစ်ချိန်လုံးဒေါ်ခေစုံမြင့်နှင့်တွေ့လျင်ဘာတွေပြောမည်ဟုလေးကျင်စဉ်းစားရင်းအချိန်ကုန်သည်မနက်စာအတွက်ပင်ဖြစ်ဖြစ်မြောက်မြောက်မစီစဉ်မိတော့ထမင်းကိုစီချက်ကလေးထက်ပဇွန်ကြောင့်မုံထက်အပြားရည်ဆမ်းပြီးထမင်းတုပ်လိုလှုပ်၍စားလိုက်သည်တက်တော်နီကိုက်မီပြူပြီးမှပါဇက်နံမြီဆို၍မစားပြတ်တော့ကျောင်းသူလေးအေဒီရီထွေးကတော်ထားသောကျောင်းစိမ့်လုံကြီးကိုဝတ်သည်ဆရာကတော်ဘက်ကရသောမန္တလေးရှက်အင်းကြီးအဖြူအသစ်ဆက်ဆက်ကိုထုတ်ဝစ်သည်တိုက်ပုံအင်းကြီးကတော့ပြီးခဲ့သည့်အခါရွာမအမပေးလိုက်သောပင်နီကျော်ဖြစ်၏သူ့မှာရှိသည့်များတွင်အကောင်းဆုံးအသားအနာဆုံးဖြစ်အောင်ဆင်ရင်ပြီးမှကျောင်းကိုထွက်လာခဲ့သည်ကျောင်းဝင်းထဲသို့ဝင်လိုက်သည့်အချိန်တွင်မိုးဆက်ကလေးတွေတစ်ပေါက်နှစ်ပေါက်ကျလာသည်အချိန်ခါမဟုတ်ရွာသောမိုးလိုပင်ရုတ်တရက်ဖွင့်ပြောလာသောသူစကားကြောင့်ဒေါခင်ဆိုးမြင့်အော်သွားလေလားမသိမအောင်လိုက်ပါနဲ့စိုးလေရေခုမှရုတ်တရက်ဖွင့်ပြောရပါမယ်ရင်ထဲမှာကိန်းအောင်နေခဲ့တာကကြားပါပြီဟိုးအရင်ကတည်းကကို့မျက်လုံးတွေကိုအထိပ်ပဲကောက်တက်ရင်သိမှာပါနော်အော်ဆရာတော်ပဲဟုတ်ဆရာမကြီးနှုတ်ဆက်တန်ကြားသဖြင့်တွေးပြတ်သွားရသည်ဟုတ်ကဲ့ဆရာမကြီးဒီလိုပါဒီနေ့ဒေါက်ခေစိုးမြင့်ခွင့်ယူထားလို့သူ့တန်းကိုဆရာတွဲကင်ပေးဖို့ပြောမလို့ဟုတ်ဟုတ်ကဲ့ရပါတယ်ဆရာမကြီးရုတ်တရက်စိတ်ကြယောဂဝင်လာသလားထင်ရသည်အားရင်တွေကုန်ခန်းသွားသလိုပင်ဒါမျိုးတစ်ခါမှမဖြစ်ဘူးကဲသူ့အချင်းမှာတော်တော်ရင်တန်နေပြီဖြစ်ကြောင်းဝန်ခံသည့်တိလိုက်ရ၏အတန်းနဲ့ဝင်လာပြီးနောက်တစ်ဖက်တန်းကိုလှမ်းကြည့်မိသေးသည်မရှိမှန်းသိပါလေရဲ့ဝန်နေသောဇပွဲကိုကြည့်ပြီးလွမ်းမိတယ်လို့လို့ဖြစ်သေးသည်အတန်းနဲ့တန်းကိုခွာပြီးထင်းရသဖြင့်နားဖို့အချိန်မရတာဝန်ကိုလေးစားတတ်သူမို့သာဝတ်တရားမပြတ်စာတင်နေခြင်းဖြစ်၏သို့မဟုတ်လျင်အိမ်ပြန်ပြီးအိပ်ရာထဲမှာသာလှိမ့်ပိတ်နေမိပေမည်ဒီကြားထဲမှာမိုးကနည်းနည်းသဲလာပြီးဆွေနေပြန်သည်အိမ်မှထွက်လာတော့ကမိုးကိုလက်ကောင်းသည်ဟုထင်ခဲ့တော့လဲခုကြတော့မကောင်းသောနမိတ်ဟုထင်ကျင်လာမိသည်အလုံးကြောင်းတက်မှန်သောလူတယောက်ကဒီနေ့ကြမှာတိုက်တိုက်ဆိုင်ဆိုင်ခွင့်ယူထားသည်မိမိတို့နှစ်ယောက်မှာကံမဆုံချင်လို့များလားဟုတွေးပြီးစိုးရင်စီဝင်လာသည်အခါမဲ့မိုးကလည်းသူ့စိတ်တွေကိုပိုးပြီးလေးလံထိုင်မှိုင်းစီတော့အချောင်းရင်းတရက်ဖြစ်သည်မိုးစားကြောင်းစင်ရင်အထိပင်မိုးကမဆဲသေးခလေးတွေကိုလွတ်လိုက်ပြီးနောက်စပွဲမှာပင်ထိုင်နေနိုင်နေလိုက်သည်ထိုးစင်မှာပင်ကြောင်းသူတွေနှစ်ယောက်သူ့ရှိမှလာရက်သည်ဘာလဲဟေးဆန္ဒထုံးတမီးပတ်စံပြောက်သွားလို့ဆရာကြီးတယောက်ကပြောသည်ပတ်စံပြောက်တယ်ဘယ်လောက်လဲ15ကျပ်ဆရာကြီးဟဲ့များလာကြည်လားမိုးဘိုးကဘလောက်ရနေလို့လဲမဟုတ်ဘူးဆရာကြီးဒီနေ့မနေ့မမေ့စီမိုးဘိုးတောင်းတော့၅ကျပ်တန်မရှိလို့ဆိုပြီး၃ရက်စာ15ကျပ်တန်ပေးလိုက်တာပတ်စံကပမာထားလို့လဲခါတိုင်းတော့ကတော့ကိုမဘူးတဲ့ထဲတာဒီနေ့ကြောင်းချိန်နီးနေလို့လွယ်ထဲပဲထက်လာခဲ့တာစာအုပ်တွေဘာတွေထုတ်ရင်ထွက်ကြတာဖြစ်မယ်ခုံနားမှာတေးချာရှာပြီးပြီလားရှာပါတယ်မတွေ့ဘူးအင်းဒါလို့ကြောင်းကိုအလာမှာမဟုတ်ဘူးဆရာကြီးခေါ်လိယူလားအဖော်လိုက်လာတော့အေးတီတီထွေးကဝင်ပြောသည်ဘာဘလို့ဟုတ်တယ်ဆရာကြီးကြောင်းမတက်ခင်တမီးတို့စော့နေကြတော့သူတမီးလွယ်ကိုကင်တာတွေ့တယ်တစ်ခဏရှိဂေါလစ်ကိုဆွဆွဲကျင်ကြတာကကုထီအဆွဲလိုဖြစ်နေကြတော့ပါလားဂေါလစ်မှာသူသူနဲ့ဆုံးမပြုတ်ပြင်ထင်းထင်းထားသဖြင့်အတော်လေးမှာတော့ကလေးတယောက်ဖြစ်နေပြီတိုးတိုင်အောင်ရခင်ကပြုတ်ခဲ့သည့်ပြဿနာလေးများ၏အကျိုးဆက်ကိုကုထီခံနေရတော့ဖြစ်ကလေးချင်းချင်းကသူ့ကိုအမြင်မရှင်းကြသေးကြအောင်ဝမ်းနဲ့ပဲတိလိုက်ရသည်သူတက်နိုင်သလားကာကွယ်ပေးဖို့လိုအပ်သည်ဟုယူဆသဖြင့်လူတွေကပတ်စံကိုခေါ်လိုက်နိုင်တာကိုတမိတို့ကိုယ်တိုင်မြင်သလားဆန္ဒထုံးကမြင်တော့မမြင်ပါဘူးဒါပေမဲ့သူမြင်ရင်ဘာသူယူမလဲတအမမြင်မဲမဆွဆွဲရဘူးလေသူ့လေတန်းကနည်းနည်းမှားသွားသည်ဆန္ဒထုံးမျိုးလုံးလေးဝိုင်းပြီးသူ့ကိုကြည့်နေ၏အေးဒီထွေးကဒါဆိုရင် तू ကဘာလို့မဟုတ်ဝယ်စားလဲခေါ်လိုက်15ကျပ်တန်းနဲ့မဟုတ်ဝယ်နေတာတမိမြင်ခဲ့တယ်
သူတွေ့ကနေဖြစ်သွားသည်စဉ်းစားစရာတော့ရှိလာပြီခေါလိမှာ55ကျပ်တန်းကန်တုံးနိုင်လဲတော့အခြေအနေတွေမရှိပျောက်သားသည့်ငွေနဲ့တိုက်ဆိုင်မှုကရှိလာပြီဆန္ဒထွန်းလို့ခြေနဲ့အောင်ခေါလိကိုစစ်မေးဖို့လိုအပ်သည်ကဲဒါဆိုသူကဥဆောင်ပြီးမုတ်စင်းစားမုတ်စားတမ်းပဲထွက်လာခဲ့သည်ကျောင်းရှိစင်ဝင်အမိုးအောင်ရောက်တွင်မိုးဆက်မိုးပေါက်တွေကြားမှပြေးလာနေသောဂေါလိကိုမြင်ရသည်ဂေါလိလက်ထက်မှဗန္ဒာရဲနှင့်ထဲသားသောကြာဇံတုပ်လိုစားစရာမျိုးတွေလက်ထက်မှအချင်းတုပ်နေကြာစုပ်တွေတွေကင်ထားတာတွေ့ရသည်ဟိုမှာတွေ့လာဆရာကြီးဆန္ဒထွန်းကပြောသည်ဂေါလိတဖြည်းဖြည်းနီးလာသည်သူတို့ကိုမြင်မှုမရအနားရောက်တွင်ဟေ့ကောင်ဂေါလိသူဟုသူကလမ်းခေါ်လိုက်သည်မိုးတန်ကြောင်လားသူစောနေသူမို့လားမသိဂေါလိကမကြားပဲရှေ့ကဖြတ်ပြေးသွားသည်ဟေ့မပြေးနဲ့ဆန္ဒထွန်းကပြောပြောဆိုဆိုဂေါလိကိုအင်ကြီးလှမ်းဆွဲလိုက်သည်မိယာကိုလှမ်းဆွဲလိုက်သောကြောင့်အင်ကြီးလက်မောင်းစကိုဆွဲမိပြီးဘီးကနေပြတ်ထွက်သွားသည်လက်ထဲကကြာဇံအတုပ်ထုပ်ကလည်းမြေပေါ်သို့ပြုတ်ကျသွားသည်ဂေါလိစိတ်ဆိုးသွားပြီးနင်ဘာလုပ်တာလဲဆိုပြီးလက်သွင်းမြည်ရွယ်လိုက်သည်သူကဟေ့ကောင်ဆိုပြီးဟန့်မှတန်သွားပြီးသူ့ကိုမြင်သွားသည်နင်ငါပစံပြန်ပေးဆန္ဒထွန်းကပြောသည်ဂေါလိကဘယ်ကနင်ပစံရောငါလိုရတဲ့ကနင်ခိုးသွားတဲ့ပစံပေါ့ဘာပြောလဲငါတခုတ်မဟုတ်ဘူးနင်ပစံငါမယူနင်မယူရင်ဘာတူမလဲနင်ပစံပိတ်ထားငါဆွဲထုံးပြီးတော့မယ်ဟေ့တော်ကြစမ်းသူကဝင်းတာမီဂေါလိဖက်လက်၍ဂေါလိမင်းသူ့လွေထဲကပတ်စံယူသလားမယူဘူးဆရာကြီးသူများပတ်စံမယူရဘူးလို့ဆရာကြီးပြောထားတာပဲဒါဆိုသူ့လွေကိုမင်းကင်နေဆိုတော့ဟောလှလို့ကင်ကြည့်တာပါကောင်းပြီကုဝယ်လာတဲ့မုတ်တွေကဘယ်ဟာပတ်စံနေရတယ်လဲခင်မောင်ဦးပေးတာဘာခင်မောင်ဦးကမင်းကိုဘာတွေ့ပေးရတယ်လဲသူ့အတန်းကသင်္ကမကင်းအရေးရောင်ပါနေသည်ဂေါလိကသူ့ကိုတစ်ချက်မော့ကြည့်ပြီးခေါင်းပြန်ငုံလျက်ခင်မောင်ဦးကသူ့ကသူ့မှာဒီနေ့ ठी မပါလို့တဲ့သူကမုံမိရင်နေမကောင်းဖြစ်တတ်တယ်တဲ့အဲ့ဒါမိုးရွာနေလို့မုတ်ဆိုင်ကိုသူသွားလို့မဖြစ်ဘူးတဲ့ဒါကြောင့်သူ့အတွက်မုတ်ဝယ်ပေးရင်ကျွန်တော်ကိုလည်းတုံးချက်ဖို့ကြွေးမယ်ဆိုလို့အခုသွားပြီးဝယ်လာတာဆရာကြီးသူ့ရင်ထဲကျင်ကနေဖြစ်သွားရည်ဂေါလိကတော့ပြဲသွားသောအင်ကြီးလက်မောင်းစာကိုကန်ရင်းရှွတ်ပေါ်ထဲကျနေသောကြာဇံတုပ်များကိုငေးကြည့်နေသည်ဂေါလိတကိုယ်လုံးမိုးရည်တွေရွှဲရွှဲဆူနေတာခုမှသတိထားမိသည်သူတက္ကသိုလ်ကျောင်းသားဘဝတုန်းကဖုန်ကြီးကျောင်းမှာနေပြီးကျောင်းတက်ခဲ့ရသည်ဘက်စကနှစ်ဆင့်စီးမှကျောင်းကိုရောက်သည်သူကတဆင့်မဲ့စီးနိုင်သည်ကျန်တဆင့်ကိုလမ်းလျှောက်ရသည်မကြာခဏဆိုသလိုကျောင်းဆင့်လျင်ဖုန်ကြီးကျောင်းပြန်ရောက်သည့်အချိန်လမ်းလျှောက်ပြန်လေးရှိသည်မနဲ့မတော်ခင်အာယုံစုံးမှကျန်သည့်ထမင်းဟင်းကိုစားပြီးကျောင်းသွားသည်ကျောင်းမှာဘာမှဝယ်မစားနိုင်သူ့အနေနဲ့အပိုသုံးမှုကိစ္စကိုလည်းစိတ်ဝင်စားနိုင်ဒါကိုသိရတော့တငယ်ချင်းတွေကချင်းမွေးကြခြင်းဖြစ်တော့လေတငယ်စိတ်ဝင်ရတာတော့အမှန်ပဲသူတို့တငယ်ချင်းအုပ်စုထဲမှာမင်းကလေးတွေလည်းပါသည်သူ့ကိုဂိူနာတက်ခင်မင်ကြသဖြင့်သူတို့ထမင်းမှုထဲမှာထမင်းဟင်းပိုထက်လာကြပြီးသူ့ကိုကျွေးမွေးကြသည်သူကလည်းအလိုက်တည်စွာဖြင့်ပြန်လဲကူညီသည်ကျောင်းလာကငွေသွင်းပေးခြင်းရုပ်ချင်လက်မှတ်တန်းစီပေးခြင်းပစ္စည်းအတိုးအထွားဝယ်ပေးခြင်းအဆောင်တငယ်ချင်းမျိုးပြန်လည်ပစ္စည်းတွေတဲပိုး၍ဘူလာသင်းမောစိတ်တို့သို့လိုက်ပို့ခြင်းစသဖြင့်ကြတော့ထိုကိစ္စများမှာဘာမှမထူးဆန်းသလိုဖြစ်သွားသည်တောက်တုံမဲရခိုင်းကြရာရှိလျင်သူ့ကိုပဲသတိရကြသည်ချိုးချိုးနေနေသဘောမြင်ခိုင်းတာမျိုးတော့မဟုတ်တို့တိုင်အောင်တခါတခါသတိလက်လွတ်ဖြစ်ပြီးမြင့်ကြီးရေဓမ္မယုံဝင်းတဲ့ကပဇွန်ကြော်တုတ်တော့ဝယ်ပြစမှာနင်းလဲစားခဲ့ဖို့ဟုခိုင်းတာမျိုးရှိတဲ့သည်ထိုစဉ်ကသူ့ဘဝသည်ဂေါလိနဲ့ဘာထူးသတည်းတွေးရင်းငင်းရင်းလျှောက်လာမိရာသူနေသည့်လမ်းကိုကျော်လာခဲ့သည်အတွေးစာပြတ်သွားသည့်အချိန်တွင်အရက်ဆိုင်နာရောက်နေကြောင်းသတိပြုမိသည်သူခြေလမ်းတစ်ချက်တန့်လိုက်သည်အရက်မတော့ဖြစ်တာကြာပြီရွာပြင်းသည့်အချိန်ထိုင်းရင်နည်းနည်းပါးပါးတော့ဖြစ်တာကလွဲလျင်အရက်ခွက်ကိုမကင်မိတာကြောင်းစရာဆဖြစ်ကလေးကပင်ဖြစ်၏ကိုယ်တော်စိတ်ထဲကပင်ထွေးနေသဖြင့်တောက်လန့်လျင်အကောင်းမလားဟုစဉ်းစားမိသည်မိုးမရတော့တော့လဲလေအေးကဝေးကနေတိုက်လိုက်သဖြင့်တစ်ချက်စိတ်သွားသည်သူသည်ရဲဆိုင်ကအမိယောင်သောဆိုင်တန်းထဲသို့ရှောက်ဝင်လာခဲ့လေသည်ဘဲဆိုင်မှာထိုင်ရင်ကောင်းမလဲဟုကြည်ရင်ရှောက်လာတော့ဆရာကြီးခေါ်တန်ကြားဖြင့်တုံ့ဝတ်တန်ရက်သွားသည်လှဲ့ကြည့်သည်ခုနှစ်နှစ်ရှင်းနှစ်လောက်ရှိပြီဖြစ်သည့်ကောင်လေးတယောက်ကသူ့စီရှောက်လာပြီးရှေ့မှာလက်ပတ်ရက်သည်သူတန်းကမဟုတ်တော့လဲသူတို့ကျောင်းကကျောင်းသားလေးတယောက်ဖြစ်ရမည်ဆရာကြီးတောက်မလို့လားကျွန်တော်တို့အမေဆိုင်မှာထိုင်ပါလားသူတကောလုံးရှိန်ကနေဖိန်ကနေဖြစ်သွား၏ဆရာကြီးဆိုရင်အမေကအမီးဖို့ယူမှာမဟုတ်ပါဘူးကျောင်းသားလေးကထပ်ပြောသည်သူချက်ချင်းခေါင်းခါလိုက်တောက်မလို့မဟုတ်ပါဘူးကွာအစ်တီတယောက်လာရှာတာပါဟုပြောပြီးခြာကနေလှည့်ထွက်လာခဲ့သည်ကျောင်းဆရာတယောက်ဆိုသည်မှာဂုံတရေရှိလူချင်းမင်းတယောက်ထက်ပို၍အနေထိုင်ဆင်ခြင်ဖို့လိုအပ်ပါလားဟုတွေးမိသည်ဆရာတော်ကျောင်းကိုမရောက်ဖြစ်တာလားနိုင်ငယ်ကြာသွားပြီမနေ့ကညနေကဆရာတော်လွတ်လိုက်သည့်ကျောင်းသားလေးတယောက်အိမ်ကိုရောက်လာသည်အရေးကြီးကိစ္စရှိပြီလာခဲ့ပါဟုဆရာတော်ကမှားသဖြင့်လာခဲ့သည်ကျောင်းဝင်းထဲကိုဝင်လိုက်တော့ကျောင်းသားဘဝကိုပြန်သတိရ၏သူမနေ့တိုင်းဟင်းလေးဦးချူရသောမိဖို့ဆောင်ဆရာတော်အတွက်ချိုးရီသုံးရီခတ်ပေးရသည့်ရေတွင်တရက်ကလုံးကြောင်းအောင်ခောက်ခဲ့ရသည့်တုံမောင်းကြီးစသဖြင့်အမတ်ရစရာဖြစ်စရာကလေးများကိုလှမ်းကြည့်မိသည်ကျောင်းပေါ်သို့တက်ခဲ့သည်ဆရာတော်ကိုဝတ်ပြုပြီးနောက်ဖုံဖုံပြားခေါ်ရဲဆိုလို့
အေးကိစ္စတစ်ခုရှိလို့ကွာဆရာတော်ဒီတက်တော်ကြီးရင်နေပြီဖြစ်တော်လဲအတန်ကအောင်မြင်ခံကြတော့မယ်တင်မဒီလိုကွာရှေ့စားတဲ့နှစ်ကစားပြီးငါတို့ရောက်မှာမူရန်ကြောင်းဖွင့်တော်မယ်အဲ့ဒီမှာမင်းဆရာသွားလို့ရမယ်အိုးတပည့်တော်ကဒီကနေအေးငါအားလုံးစီစဉ်ပြီးပြီးခဲ့တဲ့ဘက်ကငါပညာရေးဝန်ကြီးရုံးကိုရောက်ခဲ့တယ်အဲ့ဒီကပညာရေးအရာရှိကငါတကာရင်းမယ်မင်းငါတို့ရကကျောင်းကိုပြောင်းပေးဖို့ပြောတော့နေကရန်ကုန်ပြောင်းဖို့သာခက်တာပါတဲ့ရန်ကုန်ကနေပြောင်းတာကတော့ပြဿနာမရှိဘူးတဲ့နောက်ပြီးဒီလိုကိစ္စမျိုးအထူးဦးစားပေးဆောင်ရွက်ပေးမှာပါတဲ့ဆရာတော်ကသူ့ကိုတစ်ချက်ဆိုင်ကြည့်ပြီးဆက်ပြောသည်ဒီတော့ကမင်းအခုနေပြောင်းဖို့လျှောက်လာတဲ့ဆောင်ရေးခဲ့မနေ့ဖန်ရုံးကတကာလာယူလိုက်မယ်ရှင်းနေကျောင်းဖွင့်အမီပြောင်းရွှေ့ခွင့်စာထွက်လာအောင်လုပ်ပေးလိုက်မယ်ကြားလားတင်ပါဖေဟာဆရာတော်မိမသည်စကားဆိုရင်သူငင်းဆန်ငယ်ယူထုံးဆန်မရှိဆရာတော်ကစီမံရင်ဘာပဲဖြစ်ဖြစ်သူလိုက်နိုင်ရမည်ဆရာတော်သည်သူ၏ကျေးဇူးရှင်ဖြစ်သူကိုဘွဲရပညာတတ်တယောက်ဖြစ်အောင်မွေးတော်ဝေးခဲ့သောရွာကိုတလဲတပြန်ကျေးဇူးဆက်ဖို့သူဝင်မလေးနိုင်ကြသူသည်ရန်ကုန်မှတယောက်တည်းသမားဖြစ်တန်ဟောစဉ်တွေ့စရာဆူ၍တယောက်တော်သူမှတပါဒေါကင်ဆုံးမြင့်သည်သူပြောနေသည့်စကားများကိုတကြိမ်စွာနားထောင်နေ၏အတွင်းစိတ်ထဲမှာတော့ဘလို့ရှိနေလဲမသိသူရင်ထဲ၌ကစကလုံးများသည်ကျောင်းကလွတ်လိုက်သောကလေးများလိုသူ့ထက်ငါတိုးဝှေ့ထွက်ဖို့စူးစမ်းနေကြသည်ကျွန်တော်အခုကျောင်းပိတ်ပြီးပြန်ဖွင့်တဲ့အခါဒီကျောင်းမှာရှိမှမဟုတ်တော့ဘူးဒါကြောင့်ကျွန်တော်ပြောချင်နေတဲ့စကားတွေကိုပြောခွင့်ပြုပါပြောချင်နေတာတော့ကြာပါပြီအကြောင်းကြောင့်နှောက်နှင်းနေကြရတာပါသူကစကားကိုအဆက်မပြတ်ပြောနေမိ၏ဆရာမကိုကျွန်တော်လက်ထပ်ပြရစီဆိုသောစကားကိုပြောတော့အခါဒေါခင်ဆိုးမြင့်အံ့ဩသွားဟန်မပြကြည်တကယ်တော့လေဒီလိုပြောလာလိမ့်မယ်ဆိုတာသိတာနေတာကြာပြီပဲကျွန်တော်ကိုလက်ခံနိုင်မလားဟင်လက်ခံနိုင်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ကျွန်တော်ဘဝတက်မှာဒီစကားမျိုးကိုဒီတစ်ခါပဲပြောခဲ့ဘူးပါတယ်ကျွန်တော်ရွာကိုမပြိုင်ခင်ဆ ्याम မရဲ့သဘောထားကိုသိသွားပါရစေသူသည်စာမရလျင်မုတ်ဆားမစင်းရဟုအမိန့်ထုတ်ခံထားရသောចောင်းသားလေးတယောက်လိုတတ်သမျှမှတ်သမျှတွေကိုထင့်ငော့မရှိအောင်စူးစမ်းပြီးတွတ်ပြောနေမိ၏ဒေါက်ခေဆုံးမြင့်ကတပြင်းတစ်ချက်ကိုတိမ်မွေစာချလိုက်ပြီးမနေ့ပြန်ကြရင်ကဘာကြီးပြတ်တော်မယ်လို့ဆရာထင်နေလို့လာရင်ဟုတ်မေးသည်သူသတိပြန်လဲလာပြီးကျွန်တော်တောင်းပန်ပါတယ်ကျွန်တော်သိစိတ်ပူမိလို့ခုလိုလောရတာပါအင်းဒီဆရာမအေးစစ်စစ်စဉ်းစားပါတကယ်လို့ဆရာမလက်ခံနိုင်မယ်ဆိုရင်ကျွန်တော်တို့ရွာကအကြောင်းကလေးကိုပြောင်းလို့ရအောင်ဆရာတို့စီမှာရှောက်ပေးပါမယ်ကျွန်မအမေနဲ့တိုင်ပင်ပြရစီဦးကောင်းပါပြီဆရာမကျွန်တော်ရွာကနေဆရာမရှိစာရေးလို့ရမလားရပါတယ်ဆရာရေးပေါ့သူခဏစဉ်းစားပြီးစာရေးတဲ့အခါဆရာမကိုစိုးလေလို့ကျွန်တော်ခေါ်ချင်တယ်ခွင့်ပြုနိုင်မလားယင်ဒေါက်ခင်ဆုမြင့်ကပြုံးလိုက်ဤဆရာတဘောပါပဲသူထရလိုက်သည်ကျေးဇူးပါပဲဆရာမကျွန်တော်တို့ရွာကလေးကဆရာမကိုကြိုးစိုးနေပါမယ်သူတစ်ချက်လက်ကြည့်ပြီးလက်ထွက်လာခဲ့သည်ဆရာဟုခေါ်လိုက်တန်ကြားသဖြင့်သူလှည့်ကြည့်သည်ဒေါက်ခင်ဆုမြင့်ကသူ့ကိုပြုံးကြည့်နေရင်ပြောသည်ဆရာတို့ရွာလေးကတော်တော်သားမှာပဲနော်ကျောင်းစင်ခေါင်းလောင်းထိုးတံကြားရသည်ထင်၏အမှန်ကခေါင်းလောင်းတံမဟုတ်ရင်ခုန်တံများပင်ဖြစ်လေသည်မင်းသူ1996ခုနှစ်ဇွန်လငိုအားနှင့်ရဲအားစာအုပ်မှအဆုံးထိနားထောင်ပေးတဲ့ကျွန်တော်မိတ်ဆွေများကိုကျေးဇူးတင်ပါတယ်ခင်ဗျာ